ကျေးဇူးတော်ရှင်ဧကမဟာပန္တိတာမောဂုတ်ဆရာတော်ဖရာဟောကြားတော်မူသောသစ္စာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီးမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပုံမှုကောင်းမွန်အောင်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပဏိတာမောဂုတ်ဆရာတော်ဖျားကြီးအမရပူရာမြို့မင်္ဂလာရိတ်တာဓမ္မယုံကြည်ပေါ်တွင်၄ရက်၂လ60ခုနှစ်၌ဟောကြားဆုံးမတော်မူသောခြိတိုင်းနှင့်ကျိုးခွေးနှင့်လေပတ်ဥပမာပြတရားတော်အလုံးစုံရာကျင့်သွားတဲ့ဓမ္မတွေကိုယ့်ဖြစ်ကိုယ်ပြန်စဉ်းစားဖို့ဘုရားကဟောသည်လို့မှတ်ရတယ်။ကိုယ့်ဖြစ်ကိုယ်ပြန်စဉ်းစားဖို့ကျေးဇူးဟော။ဘာစဉ်းစားရလဲ။ကိုယ့်ဖြစ်ကိုကိုယ်ပြန်စဉ်းစားကြပါလို့ဘုရားကဟောတယ်နော်။ကိုယ့်ဖြစ်ဟာဘလောက်ဖြစ်အောင်ကြာခဲ့တယ်လို့ဘယ်လိုလုပ်ပါလဲ။ငါဘုရားခင်ကိုရမေကြည့်ရကွာတဲ့ပတ္တဝါတရက်တရက်ခဲအဖြစ်ကိုငါစဉ်းစားလိုက်တာဘုရားဖြစ်တဲ့နေကဒကာကျော့ဖြစ်ခြင်းကိုဒီဘဝဒကာကျော့ဖြစ်ခဲ့တဲ့နောက်ဘဝကဘာဖြစ်ခဲ့လဲဟိုဘဝကဘာဖြစ်ခဲ့တယ်လို့နောက်ဆုံးပြန်တွေ့ဘုရားဖြစ်တဲ့နေကတွေ့ဘုရားပြိဋိဘံသံဒီတောင်ပတ္တဝါတရက်အဖြစ်ဟာမဆုံးသေးဘူးဘလောက်ရှည်လို့တုံးဆိုတာမျိုးကိုလူသိအမတန်ရှည်တယ်ဆိုတဲ့အဓိပ္ပာယ်အကျင့်ဘုရားဖြစ်တဲ့နေ့ကစပြီးဒကာကျွဲဤခန္ဓာကိုယ်ဟာဘယ်ဘဘဘယ်လိုဖြစ်ပြီးဘယ်လိုသိခဲ့လဲနတ်ကဟုတ်ဘဘကဘယ်လိုဖြစ်ပြီးဘယ်လိုသိခဲ့လဲအဲ့ဒါလေးရှောက်စဉ်းစားလိုက်မကုန်ဘူးတဲ့ဘလောက်ပြိတိနေခဲ့ရတယ်ဘလောက်သိခဲ့ရတယ်ဆိုတာဖြင့်မရေသွက်နိုင်အောင်ပဲရေရေရှင်ရဲ့ဥရှင်ရဲ့နာရှင်ရဲ့ဒေရှင်ရဲ့နေခဲ့ရတယ်ဆိုတာတော့ဖြင့်ဘုရားတွေ့လို့ကိုမဆုံးဘူးဆိုတဲ့ရှင်လုံးလို့သာမှတ်ပြီးတော့ဘယ်လိုမှတ်ကြလဲရှင်လုံးလို့လို့ဓမ္မတွေကမှတ်လိုက်ပါတော့။ကောင်းပြီ။ဘယ်လိုရှင်နေတာဒီဖြင့်ဘုရားခင်ကိုရမေကြီးကတွေ့နေတယ်လဲကျေးဇူးများတော့မဟုတ်ဘူး။ဒီသတ္တဝါကိုဘယ်လိုအောင်ငါအောင်သိအောင်လုပ်တဲ့လက်တဲ့ရှာမှတော်တော့မယ်တတ္တဝါတွေတော့ပြန်မဆုံးတော့ဘူးတတ္တဝါအနန္တဆိုတာများလုံးလာတယ်တတ္တဝါဖြစ်စေတဲ့အကြောင်းကိုငါတွေးတော့မယ်ဆိုတော့မှဒကာဓမ္မတို့ပုဂ္ဂိုလ်နဲ့တွေးတော့မကုန်ဘူးတရားနဲ့တွေးတော့မှတဲ့အဝိဇ္ဇာနဲ့တဏှာသွားတွေ့တရားနဲ့တွေးတော့ဘာတွေ့ဒကာဓမ္မတွေသိရှာမှဘာတရားနဲ့တွေးလို့ဖြင့်ဒကာကျေဒကာသစ်တို့မဆုံးဘူးပုဂ္ဂိုလ်နဲ့တွေ့လို့မဆုံးဘူးတရားနဲ့တွေ့လိုက်တော့ဘာတွေ့ဝိဇ္ဇာနဲ့တဏှာတွေ့ရဲ့ဂါရဏဂါရမသစ္စာကိုသိအောင်လုပ်ရသည်မြဝိဇ္ဇာနဲ့တဏှာကဆိုတာတော့ပေါ်ပါဘူးသစ္စာခန္ဓာကြီးဘာမှရောဘာမှမသိအောင်ဘာမှငဲနေတယ်မှလက်ပတ်ပြီးသွားနေရအောင်အောက်ရောက်လိုက်ထဲရောက်လိုက်နဲ့နည်းနည်းသောဒုက္ခတွေနဲ့မကျုံဘူးတဲ့ဒုက္ခမရှိရအောင်ဒုက္ခမျိုးစုံနဲ့အကုန်ကျုံအောင်ဖေးရသည်မြအဝိဇ္ဇာနဲ့တဏှာကလို့မှတ်လိုက်ဘယ်လိုမှတ်ကြဘလောက်များကြာခဲ့ဘယ်လိုလို့မေးတော့ပုဂ္ဂိုလ်ဖြစ်နေတွေ့တော့ဘာလဲပုဂ္ဂိုလ်ဖြစ်နေတွေ့တော့ဖြင့်ကိုယ်လိုကိုမဆုံးဘူးသူများတွေ့တာလားဖယားတွေ့တာလားစဉ်းစားပါဘယ်နှခုဘလောက်ဉာဏ်ကြီးနဲ့တခါလဲတွေ့တာကိုမဆုံးဘူးအလောင်းရရှိခဲ့တယ်ဆိုတာကဒါကြောပြောဖို့လူသေးသဘောပါကြဒါကဘုံကဆုံးနိုင်ကြရှိရဲ့ဒါဖြင့်ဓမ္မသာရှားပြီတော့ဆိုတော့ဓမ္မတော့ဘုရားကတွေ့အောင်ရှားနေဓမ္မရှားလိုက်တော့ဘာတွေ့ပါလဲဝိဇ္ဇာနဲ့တဏှာတွေ့ရဘူးတဲ့ဓမ္မတွေဝိဇ္ဇာတဏှာမချုပ်လို့ရှိရင်ဖြင့်ဘတ်တော်ဝါဒီဒုက္ခမချုပ်တော့ဘူးလို့မှတ်လိုက်ဝိဇ္ဇာတဏှာမချုပ်ရင်
တတ္တဝါဒုက္ခမချုပ်တော့ဘူးလို့ဘုရားဓမ္မကြီးကမှတ်လိုက်တယ်နော်။ဟောရတဲ့ဖြင့်တတ္တဝါဆိုတာလည်းယုံနာပါပဲ။အဲ့ဒီယုံနာတွေဟာဒုက္ခသစ္စာတွေပဲ။ဥဒတ်တဲ့၊ငါတတ်တဲ့၊သေတတ်တဲ့၊မိလံခံရတတ်တဲ့ဒုက္ခသစ္စာတွေပဲဆိုတာလည်းသိပြီးသားပဲသာပါတော့။အဲ့ဒီဒုက္ခတွေမဆုံးအောင်ဘယ်လိုလုပ်နေကြုံဆိုတဲ့လက်တယ်လေဘုရားတွေ့လိုက်တော့ပေါ်လာ။ဟာတွေ့ပါလေ။ဝိညာဉ်နဲ့တဏှာတွေ့တယ်ဆိုတာဒကာဓမ္မတွေသိပြီးဆက်ကြမှတ်ပါ။ဟောဒါဖြင့်ဆရာဘုန်းကြီးကလည်းဒီဒကာဓမ္မတွေကိုဘုရားကလည်းမရှိတော့ဘုရားကိုယ်စလဲဖြစ်နေမင်းတို့ကွာအဝိဇ္ဇာနဲ့တဏှာတမဒုက္ခပြတ်တော့မကွာအဝိဇ္ဇာနဲ့တဏှာမတတ်လို့ဖြစ်ရင်ဒုက္ခပြတ်เสียအခြေအနေမမြင်ဘူးကွာသုဖေကလာဒကာဓမ္မတို့ဝိဇ္ဇာတဏှာကြောင့်ဘဒ္ဒဝါရီရေတွက်လို့မဆုံးမြောင်ဝနာတိမောပွဲတယ်နေကြရတယ်ဆိုတာသဘောကျဝနာတိမောပွဲလက်တယ်ရှာလိုက်တော့ဝိဇ္ဇာနဲ့တဏှာပဲကွာပြီဝိဇ္ဇာနဲ့တဏှာမသေးသေးကာလပါလို့ဖြင့်ဝနာတိမောပွဲဆိုတဲ့ခန္ဓာဆက်ကြည့်ရဖြင့်ကြက်ပါအောင်မလားလို့မေးလိုက်ကြက်နိုင်ကြအကြောင်းမြင်သေးရဲ့အဲ့ဒါကြောင့်ဘုန်းကြီးတွေကဓမ္မတွေဟောဆရာဘုန်းကြီးကတို့ယနေ့ဘာများကဲတင်ယူဆောင်မှာပါလိမ့်လို့ဒကာဝန်တို့ဒကာတက်တို့ကမေးလို့ရှိရင်ဩဝိဇ္ဇာနဲ့တဏှာဖြတ်ခန်းကိုကြရတော့မှာပဲဆိုတာစောစောကမှတ်ချက်ဒီနေ့ဘယ်တရားဟောမှာရှင်ဝိဇ္ဇာနဲ့တဏှာဖြတ်ခန်းဒါပဲတဲ့ကြောင့်ဟောရပါလိမ့်လို့လို့မေးတော့သတ္တဝါတွေကဘူလိုက်သေးလိုက်နားလိုက်ကိုယ်ဝိဇ္ဇာနဲ့နေလိုက်မျိုးမျိုးအိုတာအိုသေးနာနဲ့ဒီပဲချိန်ကုန်ပြီကလာလာခဲ့တဲ့ဘဝတွေကဒကာဓမ္မတို့ဘုရားဘဗ္ဗိဉ္ဇဏ်ဉာဏ်နဲ့တွေ့တယ်မဆုံးဘူးဆိုတော့ဘလောက်အိုသေးနာများတယ်ဆိုတာကိုရိပ်မိကြတယ်အဲ့ဒါလေးပြန်မတွေ့တော့ဘူးကောများတော့လာတယ်တွေ့လို့လည်းမဆုံးပါဘူးဘုနာသေးလူလို့ပဲပါလိမ့်လို့ဆိုတော့လက်သေးရှာပါတော့မယ်ဆိုတော့ဘုရားကပါသူ့ဩနေရကြပြီနေရကြပြီဒကာဓမ္မတို့နေရကြပါလေတော့ဘုရားတော်ဝန်သာပါတော့ဒကာသစ်တဲ့ဒကာဝန်တို့ဒကာကျွဲတို့ထိပေးလိုက်ဒီနေ့သေးသေးချာချာပိုင်ပိုင်နဲ့နဲ့တတ်လိုက်ရပြီဖြင့်ဖြင့်ငါတို့ဒီကားလို့ဖြင့်ဥနာတိမောကွဲဆိုတဲ့ဘယ်လေးပါးရောက်တဲ့ခန္ဓာကြီးခဏခဏဥနာတိနဲ့ကျုံနေရတဲ့ခန္ဓာကြီးခဏခဏမိလောင်ခံနေရတဲ့ခန္ဓာကြီးခဏခဏဒုညပဒတဲ့သေရတဲ့ခန္ဓာကြီးခဏခဏရေထဲမှာမွေရေထဲသေရတဲ့ငါးဖြစ်ရတဲ့ခန္ဓာကြီးခဏခဏတော်ရမွေတော်ရသေရတဲ့တော်သိသံဖြစ်ရတဲ့ခန္ဓာကြီးဟာဖြင့်လက်ပဲတွေ့ပြီးဒီခန္ဓာလုတ်တဲ့လက်တွေယနေ့ဆက်လျရပြီးဖြစ်ရင်ဖြင့်ခန္ဓာဒုက္ခသိရင်ပြီးကြလားမြင်နိုင်လိုက်ပါဖြင့်ငါတို့ဧကံရှင်စေသတိပြီးရောက်ရတော့မှာပဲဆိုတော့ဝမ်းမြောက်ဝမ်းသာနဲ့ပဲဒီဆိုင်မှတ်ပြီးကြလားဖြန်နည်းကိုယူကြပါတော့လို့သတိပေးလိုက်အမှန်တရားကြီးပါနော်ဒိုင်းကြတဲ့ဒကာဓမ္မတို့ဘုရားကပုဂ္ဂိုလ်ဖြစ်နေတွေ့တော့ဒကာအောင်ဆုံးရတယ်ပုဂ္ဂိုလ်ဆုံးရညာလာလေလားမဖြစ်လို့ရှိရဘာဖြစ်လို့နေမှာလဲမင်းဆိုစိတ်ကငွေးနေတာဝိဇ္ဇာတဏှာနဲ့ငွေးလာတဲ့ပုဂ္ဂိုလ်ဆိုတော့ဝိဇ္ဇာကဘုံတော့တဏှာကရောက်ရဘောကညစ်တွင်နေတော့ဘောတဏှာနဲ့ဝိဇ္ဇာနဲ့တွဲပြီးခါကပြိတိနေရေကဥသိလာတဲ့ပုဂ္ဂိုလ်တွေဖြစ်နေတော့စွတ်လို့တွေ့လို့နေတော့ဖြင့်အခုရောက်တာအစ်စ်ဖဲကအောင်းမင်းမှာဘာမှမသိဘူးပေါ့ဗျာဘုရားကနေလျှောက်တွေ့လိုက်တဲ့အခါဆုံးရတယ်မဆုံးတော့ကမဆုံးနိုင်တဲ့သတ္တဝါအဖြစ်တွေလျှောက်တွေ့နေလို့ဖြင့်ဖြင့်ဆုံးမှာလည်းမဟုတ်ဘူးရှည်လိုက်တဲ့ဖြစ်ခြင်းတယောက်တယောက်ကလည်းကိုယ်တည်းတော့မပြီးနိုင်ဘူးအဲ့တော့ဒီသတ္တဝါလုတ်တဲ့လက်တဲ့အစရှားရင်မှတော်တော့မယ်ဆိုတော့ဓာတ်ရှားလိုက်တော့ဘုရားကတွေ့ပါတယ်ဘာတွေ့သေသေးချာချာမှတ်ပါဒကာဓမ္မတို့ဝိဇ္ဇာနဲ့တဏှာတွေ့ပြီလက်တဲ့တော့မိပြီဟဲ့ဒါဖြင့်တွေ့ရင်ကျေးဇူးရင်ကိုတော်ကြီးကြီးလက်တဲ့ရှားပေးတဲ့ကိုတော်ကြီးဆိုရင်တော့လောပါဒါလည်းမကြသေးပါဘူးလက်တယ်ရင်ချာပေးသေးတာမကြသေးပါဘူးတက်ခင်ဗျားတို့ကိုတဲ့ခေါင်းဆောင်ဖြစ်နေကဲတင်တဲ့တတ္ထရေဝမနုဿာဏံဆိုတဲ့လူနိုင်ပြမှာတတ္တဝါလေး
ဆရာတော်တော်မြစ်ဖြစ်ပြီးကဲတင်တဲ့ပုဂ္ဂိုလ်ကြီးဟာလက်တယ်ရင်ဖမ်းပေးမကြသေးဘူးတကောင်းကြီးလက်တယ်ဖြန်နေနေကြီးကိုပေးဘူးအမှန်တရားရှိရာကောင်းပါတတ်တော်ရဲဒုက္ခဖြစ်ကြောင်းလက်တယ်လည်းသူရှာပေးလိုက်တော့အခုဘာတွေ့လက်တယ်ကိုလည်းနည်းနည်းဒီကားလို့ရှင်ပြငါပေးရတယ်နဲ့ပတ်ရရလို့ရှင်ဒီလက်တယ်တွေကခန္ဓာမလုတ်တော့ဘူးဖြစ်ခန္ဓာမလုတ်တော့လို့ရှင်ဥဒေနာမောကွက်ရတာတခါတည်းအလုံးစုံကိုသတိလို့သူငင်းနေမယ်ဆိုတဲ့ဥစ္စာလည်းဧကံပေါ့ဗျာဒါဖြင့်စိတ်တွေညာသွန်စိတ်တွေကံသွန်တပည့်ကမပါတော့ပါဘူးဘတ်တော်ဆရာပေးတယ်လေခရီးဘာရှာပေးလိုက်ဝိဇ္ဇာနဲ့တဏှာပဲရှာပေးလိုက်ဘတ်တော်ဆရာပေးရပါလိမ့်အဲ့ဒါလူဝရှာပေးပါဩသူရှာပေးလို့သိရတယ်သူရှာပေးလို့သိရတယ်တန်လေးကိုလည်းတခါရှေ့ဆက်ပြီးနာတော့တရားဓမ္မတွေဘုရားပြောဥမှာအင်းတို့ကဲတင်တာကတော့ရှင်ဘုရားပါလေမတော့လို့မင်းနေဘူးမလို့တော့ဒါကြောင့်တို့ကဲတင်တာတွေဘုရားပါလေမတော့လို့မေးကြရမလို့တော့ဩတိန်တော့တန်လေးကငါကဒီဥတိန်နာတွေထဲမှာကူးမြောက်ပြီးခါလာမဟုတ်မသေးတဲ့နိဗ္ဗာန်ကြီးငါကူးမြောက်ပြီးရောက်ခဲ့တယ်ကြောင့်ငါရောက်တယ်ရောက်เสียရမယ်ဆိုတဲ့ဆန္ဒတိုင်းဘဒ္ဒဝလက်တဲ့အစကိုကြားပြီးခါလာလက်တဲ့အစကိုချက်ပေးမဲ့ကိုရောကြီးပဲလို့ဆိုပြီးအလုံးချင်းညိုလေးရလိုက်တယ်ဆိုတာကကျိုးပေါ်တယ်ပေါ်လာပြီနေတဲ့ဘုဒ္ဓမာလာကောင်တို့ကသိလို့နော်တွေ့ပြီးခြားကြအခုလို့တရားမှရင်းနဲ့စစ်စစ်ပြီးပြောလိုက်တော့မှာဩအကမ်းရလုံးဖွင့်ပေးတာလည်းသူပဲအယူကြောင်လို့ပေးတာလည်းအဝိဇ္ဇာရင်းသောအကမ်းဟုတ်ပြည့်စစ်တို့ကဝိဇ္ဇာမပဲနိုင်တော့ဝိဇ္ဇာရိသောကံနဲ့နောက်ဘဝပြန်တွေ့တော့ကျလို့ရတယ်။မရတော့ကျတော့အဝိဇ္ဇာရိသောကံချင်းဖြင့်ကံနေတယ်ဆိုရင်လည်းကျတော့အတွက်ညံ့ဖို့မလိုပါဘူး။တဏှာရိသောအရင်းနဲ့တော့ရောက်ရမှာခင်ပြီးဒီကာလနေလိုက်တဲ့အယူဇက်ကလည်းမသိနိုင်ကြလည်းကျတော့အစီအစဉ်။အဲ့ဒီအယူပြောက်ဖို့ရာကိုလည်းဘုကဲတင်မှရုံးဆိုတာလည်းဓမ္မတွေသိပါလိမ့်။ဒီကိုယ်တော်ကြီးကကဲတင်ရ။ဒါဖြင့်အယူဇက်လည်းပဲဒီရမေချာပေးတာလေဒီကိုယ်ကြီးအယူပြောင်းကုပေးပါလေဟောဒါဖြင့်တရားဓမ္မတို့သူရေပြာတဲ့ဖို့ပံအဖို့တံပါလားအင်းဒါဖြင့်ဘဒ္ဒဝါရေဖြစ်နေတဲ့ဥသေးလေးလျှောက်ပြေးလိုက်တာရှည်လုံးတို့ဟောလို့ကိုမကုန်နိုင်ပြောလို့ကိုမကုန်နိုင်တွေးလို့ကိုမကုန်နိုင်ဖြစ်နေတာတရားဦးကြီးလက်တဲ့အစ်စ်တိုင်ရှားကြလို့တော့ဘဒ္ဒဝါကိုလုတ်တဲ့လက်တဲ့တိုင်ရှားကြလို့ဆိုပြီးကိုရမေကြီးကသတ်မိတယ်နဲ့ကြည့်လိုက်တဲ့အခါကျတော့ဘာတွေ့ပါလဲဝိဒ္ဓနဲ့တဏှာလာတွေ့အင်းဒါဖြင့်ဝိဒ္ဓနဲ့တဏှာစီတတ္တဝါတို့အာဘုသေးမျိုးမျိုးကိုလုတ်တာသူပဲဒါဖြင့်တတ္တဝါတွေသူဖြန်နှိမ့်နေတဲ့ကြီးကိုပဲလက်တယ်တော့ငါဖမ်းပေးဖြန်နှိမ့်နေတဲ့ကြီးလည်းဒီပုဂ္ဂိုလ်တွေကိုယ်တိုင်ကျင့်အောင်ပေးဦးမှာကြော်တော့မယ်ဆိုပြီးခါလာ59ဝကာလပတ်လုံးကဖြန်နှိမ့်နေပေးဒါကြေးအယူပြောင်းနေအဲအကမ်းပြောင်းနေဓာရီကြီး45ပါနေဦးညာရောမနေမနာကျိုးစားလိုက်တာတကယ်ဒိဋ္ဌာန်နေရဗုဒ္ဓဘောရရဆိုတဲ့အတိုင်းသူတိလို့တိပြရမှာသူလွတ်မြောက်တယ်လို့လွတ်မြောက်ပြရမှာဒီရည်ရည်ကြီးကသိမကောင်းလားအခုရေတကာရကြံတဲ့ကိုယ်တော်ကြီးမျိုးဟုတ်ပါရဲ့လားဘုဒ္ဓဘောရရကမကြံပါဘူးတဲ့ငါကုမြောက်တယ်လို့တတ်တော်ရဲကုမြောက်ရှင်ဟာငါမြင်ရတယ်ဆိုတတ်တော်ရဲ့အမြင်ရစီမှငါနိဗ္ဗာန်တံခါးမှာတက်လက်မိချမ်းသာတာနေရတယ်လို့တတ်တော်ရဲ့ဒီပေါ်ကဲတယ်မဟဒီစိတ်ထားကဘယ်တော့မှမပြောင်းဘူးပြောင်းရတယ်အမတန်ကျေးဇူးတော်ရင်ဒီဆိုတာဓမ္မတွေပေါ်လာအဲဒါဖြင့်ဓမ္မတွေကိုယ့်ဖြစ်ခင်းနဲ့ကိုယ်သမိုင်းအိုးလေးနဲ့ကိုယ်တက်ကလေးကိုယ်ရာလေးကိုယ်ကားလေးကိုခင်ဗျားတို့ကအဟုတ်ကြည့်ခြင်းမနေနဲ့နောက်ကတည်ခဲ့တဲ့ဘဝကောင်းကရေတန်းရှိလို့လားအဝိဇ္ဇာတဏှာမတည်လို့ရှိရင်ဖြင့်ဒီအိုသေးမျိုးမျိုးဟာကိုယ်ပိုင်ပစ္စည်းဖြစ်ဖြစ်ရတယ်ဥမ္မာဆိုတာလည်းညံ့နေဘူးလို့သိရတယ်ဒါဖြင့်ယခုအချိန်ပဲအဲအကမ်းပြောက်တရားအကမ်းပြောက်ခြင်းနဲ့အယူပြောက်ခြင်းပေါ်တဲ့အချိန်ညံ့နေသတ္တစားလိုက်ပောက်လိုက်သုံးလိုက်ဆိုတာကိုဖြင့်ဒီကနေ့စိုက်ကြုံးပါ
အခုချိန်မဲ့တိုက်သွင်းနိုင်နော်နောက်ကိုတွေးလိုက်မှကျင်လိုက်ပဲဆိုတာမျိုးတော့မဟုတ်လဲနဲ့ကိုကဘယ်ကန်းဆိုင်လို့ဘယ်နေမှမသိပါဘူးဘယ်ကန်းဆိုင်ဘယ်လိုနေမှမသိပါဘူးဆိုတော့စဉ်းစားကြည့်ကြမှာလားလူပြေရခဲ့တယ်ဆိုတာသုံးလေးတန်းကိုတခါတက်ကနေဒီလေးကောင်တော့ထောက်ကောင်ကိုဖြတ်လိုက်တယ်နော်အဲ့ဒီအပေါက်ကလေးတော့ဖွင့်ပြအဲ့ဒီပေါက်နဲ့ကျော်တဲ့အသာရိုးလေးတစ်ခုဖွင့်တာလေးတစ်ခုလုပ်ပြီးနှစ်ခုခွဲပြီးညှောလိုက်တယ်ဘယ်တော့ဒီပေါက်တဲ့ဒီသွန်သာလေးရှူပို့ရမြင်သေး။သုံးကြီးကလည်းလေလာရလွန့်ပါဗျာ။သွန်သာကလည်းလေလာလွန့်ပါ။အဲ့ဒါကနှခုစုံမိကြအကြောင်းမြင်မြင်ရှင်မြင်မြင်ဥမကွာ။မင်းတို့ဒီလူကနောက်ထိုင်ရဖို့တော့ငါမမြင်ဘူးကွာ။ဆိုတော့ဝိဇ္ဇာကချုပ်ဖို့ရရေးပါထားစမ်းပါဦး။လူဖြစ်ဖို့ရတော့ဖင်းနေ။လူဖြစ်ပင်ကလည်းရပ်ပြစ်ချက်ပါသွားဖြစ်နေတော့ဘာဆုံးကြ။အဲ့ဒီတည်းမှာယုံကြည်ယုံဆုံးကြီးဆုံးကြီးလာတဲ့အခါခင်ဗျားတို့ကတာယသမီးစီပွားရေးနဲ့ညံ့ညံ့ကလေးတယောက်နဲ့တယောက်ကြိုင်ပြီးတဲ့ကာလဟင်သူတို့ကသင်္ခါချမ်းသာတယ်ငါလည်းသင်္ခါချမ်းသာအောင်လုပ်မှာပဲဆိုတာလေဟာဒီယူဝါဒတွေတကားကျွေးအောင်ဖြောင်းမှာဘယ်နဲ့နှကမ်းဝဲခြင်းမင်းမဟုတ်ဘူးအယူချင်းမြောက်နေတော့ဆရာအကြည့်ပြုလို့တကားအောင်တော်ပါမတော်ပါဘူးဆိုတာသေချာမှတ်ပါခိုင်းတာဖြင့်ဘုရားကပြောလိုက်ဩဝိဇ္ဇာနဲ့တနာတော့ငါလက်တယ်တော့ဒကာဓမ္မတွေဇီသာမိတွေငါဖမ်းပေးနိုင်ပြီတို့တော့လေသူတို့ငါဝိဇ္ဇာတနာမချုပ်လို့ရှိရင်သူတို့ပဲလို့နေရမယ်ဆိုတော့သဘောလေးသိအောင်ငါချက်ပြောမယ်ဆိုပြီးဝိဇ္ဇာနဲ့တနာဖမ်းပြီးဒါလေးချိန်ထားပြီးတော့ချက်ပြောပြန်တယ်ဒကာအောင်နော်ဘယ်လိုချက်ပြောပြန်တော့ဦးတို့နေတဲ့ခါကျတော့မြတ်မော်ဒီသမုတ်ပြာကြီးဟာဇီသာဘောင်ချက်သွားလိုက်တော့မြတ်တယ်ဆိုတော့ရေပြည့်ပါကျေလာကတော့ဟိုဘကန်းဒီဘကန်းမမြင်ရဘူး။အဲ့ဒီရေတွေခန်းချောက်ကြရရှိသေးတယ်။အဝိဇ္ဇာတဏမချုပ်လို့ရှိရင်တတ္တဝါတွေကိုဘေးနာဘေးပြေးပြေးတွေဘယ်တော့ကိုမင်းမယ်လို့နားမမြင်ဘူး။ဒီရေတွေကနေစဉ်နှစ်စဉ်သုံးစဉ်ငါးစဉ်ကြာရင်ကုန်နေတယ်။ရေခန်းသွားတာလေ။နေငါးစဉ်ကဆိုလိုက်တော့ဘာဖြစ်သွား။အော်ရေခန်းဖို့သူမြင်တဲ့အဝိဇ္ဇာနဲ့တဏမချုပ်သေးလို့ရှိရင်ဒီတတ္တဝါတွေကိုဘယ်တော့ဒုက္ခမျိုးစုံအကုန်ဆုံးပြီးလွတ်လည်မယ်ဆိုတာနာမယံဘုရားဒီဓမ္မတွေဘယ်လောက်ကြောက်ဆင်းသွားစဉ်းစားကြပါစဉ်းစားကြပါတံဝေကရအောင်ဟောနေတာမဟုတ်ဖြစ်စဉ်ကြိုက်ပြောနေတယ်လို့မှတ်လိုက်ခင်ဗျာတံဝေကလားဖြစ်စဉ်ကြိုက်ကမတ္တမတ္တရကအောင်လို့ဒုစ္စာအော်ဘုန်းကြီးကတံဝေကရအောင်ပြောတယ်လို့ဒီကစအောင်းနေနေနဲ့ဘုရားအမြင်နဲ့အမှန်ပြောတဲ့အတွက်အမှန်ငါနဲ့ထောက်ပြီးအမှန်ဆုံးတဲ့ချက်ချပြီးယုံလိုက်လို့ပြောသဘောပါလားကွာတဲ့ဒီကျွတ်ခင်ဗျားတို့ဆမ်းဖို့ရတာသမုတ်ပြာကြီးတဲ့ရေသာတကအောင်ဆမ်းဖို့မြင်တဲ့ကျွတ်ကိုဥနာစီရှေ့လွတ်ဖို့ဝိဇ္ဇာနဲ့တဏှာသာချောအောင်မလုပ်လို့ရှိရင်ဥနာစီတွေအမျိုးမျိုးတွေ့ကိုရအသေးမျိုးမျိုးအနာမျိုးမျိုးအိုးမျိုးမျိုးဆက်ခွဲမျိုးမျိုးမွေးရုပ်ကပြစ်ခံမှာမျိုးမျိုးမြင်မျိုးခံမှာမျိုးမျိုးတွေမဆုံးဘူးဘလောက်များကြောက်ကြပါအဲ့ဒဲလို့ပြိထားပါနော်ပြိထားပါပြိထားပါဒကာရမလို့ဒီကြီးကြီးကပြောနေတယ်ဘာပြောနေပါလဲဒီကြီးကြီးဆုံးကိုပြောနေတယ်လို့ပြိထားဆုံးတဲ့ချက်ချပါခင်ဗျားတို့ရရေဘဝလေးနဲ့ချမ်းသာရေးပစ္စည်းလေးနဲ့တင့်တယ်နေလိုက်ပါနဲ့ဘာမှမဟုတ်သေးဘူးဆိုတာအောက်နေပါနောက်တွေ့ရမယ်ဒုက္ခတွေနဲ့ရှားတော့ဒါဘာဖြစ်လာမလဲမဖြစ်တော့ပါဘူးဆိုတာသေသေးချာချာဒကာကျော်မှတ်ဖို့ပေါ့ဗျာဒီပြင်လည်းမသိမာဝိနေကြီးဆိုတာနှစ်သိန်း၄တောင်ရှိရှိတယ်ကွာယူဇနာပေါင်း73万ပေါင်းနှစ်သိန်း၄တောင်ရှိရှိတယ်73万ပေါင်းနှစ်သိန်း၄တောင်ဆိုတော့ဒါကဦးနေနေနော်ဒုက္ခပါလားအမှန်ကြီးတဲ့ဒုက္ခပဲလို့ဆုံးတယ်အပြင်ကျဲလိုက်တာကလည်းဘုဘတ်သမုတ်ပြန်နေဒီဘတ်သမုတ်ပြန်ရှားတယ်မြေကြီးတွေနော်အဲ့ဒါကလည်းတိုင်းထွာလို့မဆုံးနိုင်တော့မများဘူးအဲ့ဒီမြေကြီးတွေကလည်းပျောက်ပြန်မြင်သေးတယ်ဝိဇ္ဇာနဲ့တဏှာမချုပ်လို့ရှင်မင်းတို့ဥသေးတွေဘယ်တော့ဆုံးနိုင်မှာလို့ငါမဟောနိုင်ဘူး။ဒါတွေပြောက်ဖွယ်ရာကရှိသေးတယ်ကွာတကဘာပြတ်တော့နေငါးချင်းဆိုမေးလောင်အကုန်ပြောင်းလာပဲကွာ။အဲ့ဒါနဲ့လေကွာတဲ့မင်းတို့ဝိဇ္ဇာနဲ့တဏှာမချုပ်လို့ရှင်ဥနာတိဒုက္ခတွေဆုံးနိုင်မှာလို့ငါမမြင်ဘူး။ဆိုတော့ဩကြည့်ကြည့်လာကြည့်လား။ကြည့်ကြည့်လာကြည့်လားနဲ့နာလာကြည့်လား။ဒီကြောင့်ပဲလို့သိလို့မှငိမ့်နိုင်မှာမလို့။ငိမ့်တဲ့အခါပြန်ဟုတ်ကိုရရည်ပြီးအောင်ငင်းအောင်လုံးပါပဲတောင်းမယ်ဆိုတဲ့စိတ်ပေါ်ပြအောင်ပေါ်ရတော့မ
မပေါ်ရင်တော့ဗျကျက်ကျက်စဉ်းစားပါကျက်ကျက်စဉ်းစားပါလေတရားရှိနေတယ်လို့အောင်းမွင့်နဲ့ဘုရားကိုယ်တော်တိုင်ဟောတဲ့အတိုင်ဟောနေတယ်လို့ပဲသုံးသပ်ချက်ချပါတော်ရည်ရှိနော်ကြည့်ဘွာတဲ့ယေနာကောင်း7000လေးတော့အောင်းလည်း7000လေးတော့မြက်တဲ့မြတ်မို့တော်ကြီးအပေါ်မှာလည်း7000လေးတော့မြင်းနဲ့မြတ်မို့တော်ကြီးကဘွာကြည့်တဲ့ခန္ဓာသူကြီးကလည်းအမှန်တန်ထူပါပြီအဲ့ဒါကြီးကပျောက်ဆရာပြက်ဆရာတော့ဖြစ်ကဘာပြက်ငါမြင်တယ်မင်းတို့အဝိဇ္ဇာနဲ့ဒနာမထုတ်လို့ရှိနေဥပိ္ပနာပဲဒီပဲနဲ့မင်းတို့ဖွဲနေရလိုက်တယ်ငါမြင်ဘူးဆိုတော့ဒါကြောလွန်ကုန်အဲ့တော့သိုးရတဲ့ဖြစ်ကြီးပြည့်ကြတယ်။ဒါဖြင့်ဘုန်းကြီးတို့ဒကာရမတွေမျက်မှောက်တောင်ပြောက်လေဦးမယ်စိတ်သက်သက်ခံမပြောက်ဘူးဟောလိုက်တယ်။အဲသမုဒ္ဒရာရေတွေအကုန်ပြောက်လေဦးမယ်စိတ်သက်သက်ခံဆက်ပြတ်မယ်မဟုတ်ဘူးဟောလိုက်တယ်။မြေကြီးတွေနှစ်သိမ့်နေကောင်ဆိုရင်မြေကြီးတွေပြောက်เสียမြင်သေးတယ်။မင်းတို့ဝိဇ္ဇာတဏ္ဍာမချုပ်လို့ရှိရင်ဒုက္ခမျိုးစုံပြောက်လိမ့်မယ်လို့ငါမမြင်ဘူး။ဆိုတော့ဒကာတိအမှန်တော့ကြောက်เสียကောင်းပါသဘောပါကြလားကြောက်စရာနဲ့ကောင်းတာပေါ်ရအဲဒါကြောင့်ဒီတရားကိုသမင်းညာနားနဲ့မထောင်နဲ့တဲ့ဒါကြွယ်သတိသေးရဘုရားကိုယ်တော်ငယ်ဟောနေတာကလုံးတစ်ပါးရမှာဘုန်းကြီးတို့ကသင်တဲ့သားသေးတာကဟောတာမဟုတ်တော့တကယ်အမြင်နဲ့ဘုရားပြောတာကတကယ်တစ်ဖြင့်ကပြောပြီးတခါကနေတော့တော်တော့ကြပြီတန်တော့ကြပြီဥရာလည်းဝခဲ့တော့ပြီနာရာလည်းဝခဲ့တော့ပြီသေရာလည်းဝခဲ့တော့ပြီနောက်ကြမှာဩမနာမသိခြင်းမှနဲ့တော့မဆိုးရဘူးသေနာမျိုးနဲ့အခုခံခဲ့ရတာလေဘောကောင်းကြီးတွေ့နေတာသူများတို့ကဆက်သက်ပြောက်ခဲ့ရတာပေါ့အဲသူမသိသူမသိနဲ့ဒကာဓမ္မတွေအမေဘောကောင်းတွေတခါကလွယ်ကြီးစသည်မသာဖြစ်ခဲ့ရတဲ့ဘောတွေပေါ့အဲ့ဒါတွေများတော့တော်တော့ပြီတန်တော့ပြီတန်တော့ပြီအဝိဇ္ဇာနဲ့တနာဖြင့်အဟုတ်ပြမှရတော့မှာပဲသူမပြတ်လို့ဖြင့်ဖြင့်ဒီတွေမျိုးဒီညာမျိုးဒီအိုမျိုးတွေဟာဘယ်နည်းနဲ့မှတို့ဖြင့်လူရဲ့ကျေမမြင်သေးဘူးလို့ဘုရားကဟောထားတဲ့အတွက်ဘုရားအမြင်နဲ့ပြောခြင်းကြောင့်တစ်လုံးတစ်ပါးကမှမလွယ်အမှန်ကိုပြောတဲ့ကိုယ်တော်ကြီးဖြင့်နေတော့ဝိဇ္ဇာတနာတဲ့နည်းနေတည်းကြီးတာပြောပါတော့ဘုရားဒါအရေးကြီးဆုံးပါပဲဆိုတာကကျေခေါ်ဟောဘောလာဦးလားဘယ်ဒါဘူးလဲသံဃာဆရာသမားကောင်းပို့ပဲလို့သံဃာနဲ့ကတိဥစ္စာပြောနိုင်ကြမယ်လို့မဟုတ်ဘူးမလွယ်ဘူးဗျမလွယ်ဘူးမလွယ်ဘူးတရားဓမ္မတို့တရားကျသေးချာစဉ်းစားကြည့်မှမလွယ်မှန်းသိသေချာစဉ်းစားကြည့်မှမလွယ်မှန်းသိပါလေဘယ်ဒါဖြင့်ဒီမလွယ်ဘူးကိုပွားတဲ့ဘဒ္ဒဝါတွေဟာဝိဇ္ဇာနဲ့တဏှာမဆိုင်ရင်မြေကြီးမြင့်မို့သမုတ်တရားကြီးတယ်ကြောက်เสียရရှိတယ်သူတို့ဒုက္ခတွေကြောက်မှာမဟုတ်ဘူးမဟုတ်လည်းပဲဘယ်နဲ့ကြောက်မပြောက်ကြုံဆိုတာလေဒကာဓမ္မတွေဆန္ဒတော်နဲ့ငါဘုရားဟောမယ်ဘယ်နဲ့ကြောက်မြေကြီးမြင့်မို့သမုတ်တရားသာကြောက်ပါတယ်တတ္တဝါတွေအိုသိင်းနဲ့ဘယ်တော့မှမကြောက်တော့ဘူးဝိုင်းနာရတယ်ဝိုင်းနာရတယ်ဝိုင်းနာရတယ်လေဒီလိုနဲ့ဒီပဲချိန်ကုန်လာခဲ့ကြတာပဲသဘောပါဥနာပြေဆိုတာသေခဏိဒုက္ခတွေမနေဘူးပေါ့ဗျာ။ဘယ်ရောက်ရဘောင်သားလည်းမင်းနဲ့မခွဲနိုင်လို့ဖြစ်ရတဲ့ဒုက္ခပိဋိဝါတွေကအမရေနိမျိုးစုံတုံမလောင်ဘူးတဲ့နိမျိုးရှိသေးရဲ့။အဲဒါတော့အသေးဆုံးအနေဆုံးတွေနဲ့ဒါကအောင်လို့ကျုံခဲ့ရတယ်ရေးတွက်နေ။အဲဘုရုတန်ကျင့်ပြီးတော့ဒီလောက်တော့အဆိုးတွေနဲ့ကျုံဆုံးနေပါလိမ့်မလဲဆိုတဲ့အမေးထုတ်စံ။ဒါဖြင့်သူမချုပ်တွေ့ကာလတော်လည်းမဖြစ်တော့လူရင်းနဲ့သူရဲ့လွန်ဝေးနေသေးတယ်ဆိုတဲ့အဖြစ်ပဲငါကျင်းရှင်းလင်းသွားပြီဘယ်လိုများနေပြီလို့တော့ကောင်ကြုံရပါလိမ့်မယ်မဟုတ်ဘူးမလို့ဘူးအဝိဇ္ဇာတဏှာရှိပြီဒီကာလနေတဲ့အတွက်အနေကတပည့်တွေကဘယ်လိုနေလို့ပါလိမ့်မလို့ဆိုတဲ့အမေးလေးကိုလည်းမင်းတို့မင်းမဲ့အတိုင်းမင်းတို့ရှိတဲ့အတိုင်းငါဘုရားဖြေထုတ်ပြီးဟောင်းမကွာဆိုပြီးဘုရားကချက်ဟုတ်တယ်ဒီထုတ်ပြီးဒီကလည်းဆက်ဟောပြန်တယ်ဃာရမတို့ကြက်ကြက်ကိစ္စနားထောင်ပါခွေးကောင်ရှိတယ်ကွာဒီကကြော်ပါတယ်ခွေးကောင်ရှိတယ်တဲ့ခွေးကောင်ကိုဘုမမလေးလည်းမှပတ်လိုက်တော့ရှိတယ်တိုင်ငွေထဲမှာအဲသုံးွေလာမလားစိုက်ပြီးဒီကလည်းတရင်နဲ့ကြောက်ခဲတွေပဲဆက်ပြီးဆောင်းဆောင်းထားလိုက်တော့ဒီတိုင်ဟာသာမင်းရခွေးတွေကားလို့ဆိုလို့ရှိရင်ဘယ်လိုရုံးမရပါဘူးအဲခွေးတော်မရှိတယ်ကွာအဲ့ဒီလေးလက်မှလည်းရှိတဲ့တိုင်ကိုလေးလက်မှပတ်လိုက်တော့ရှိတဲ့တိုင်ကို
တိုက်တာအဲခွေးလည်းပါမှာလဲခွေးလည်းပါမှာလဲသေးပါသေးလည်းပါကျူးကြီးခတ်ခန့်ခံတတ်တာအဲ့ဒီလည်းပါကျုံးနဲ့လည်းလည်းပါကျုံးဘွဲ့တဲ့ဒီကလာကျုံးနဲ့ဘွဲ့กว่าခြိထမ်းမရပြီးတော့တိုင်နဲ့တစ်ခါပြန်ဆက်กว่าဆက်တော့ဒီမှာလေးမျိုးမှတ်လိုက်တာပေါ့တိုင်ရဲ့ကျိုးရဲ့ခွေးရဲ့လည်းဖတ်ဘယ်နှမျိုးမှကြတိုင်ရဲ့ခွေးရဲ့လည်းဖတ်တယ်ဘယ်မျိုးရှိပါဘောလေးမျိုးရှိတယ်လို့ဂရမကြီးကပတ်ထားလိုက်တော့ဘောဒီဒါဥပမာဖះပြတော်မူတာနော်ဖះဥပမာပြတော်မူတာဂရမတို့သိချာစဉ်းစားပါလေးမျိုးကဘယ်လိုပါလဲဂရမအဲတိုင်ရဲ့ခွေးရဲ့လက်ဘက်ကကျူးသဘောကျကြပါပါလိမ့်မယ်အဲတတ္တဝါတွေနေပုံကူပြလို့ဘုရားကတတ္တဝါတွေနေပုံကိုပဲနေကြတယ်ဆိုတဲ့ဥစ္စာပြတဲ့ငါနဲ့ဒါထုတ်တာနော်ခိုင်းတာဖြင့်ခွေးဟာတက်တဲ့ပုထုရှင်နေနဲ့တူကြတဲ့ပုထုရှင်ဘောဘုရားနေတဲ့ပုထုရှင်နဲ့တူကြတဲ့ဗျာနော်လေဘာတက္ကရာရိရှိနေတူကြဲ့ကျိုးဟာတဏှာနဲ့တူကြဲ့တပည့်ကြအဲခုနကစိုက်ထားတဲ့တိုင်ကြီးကခန္ဓာ၅ပါးနဲ့တူကြဲ့ဒါတရိဒါဘာဒါတရိဒါဘာဓမ္မတို့ဈစ်တို့ခင်ဗျားတွေနေခဲ့တဲ့ဖြစ်ရှင်အခုနေတဲ့ဖြစ်ရှင်ရှေးကနေခဲ့တဲ့ဖြစ်ရှင်ဒါကြွယ်ဒါအနမတေကတန်ရုပ်လို့ခေါ်တော့နော်အနမတေကတန်ရုပ်ပါဠိလို့ခေါ်ပါတယ်တက်တဲ့သိခါပြီးနားထောင်ပါခန္ဓာ၅ပါးအတိုင်းနဲ့တူတယ်။ဒါကတည်းကပါတဲ့။တိုင်းနဲ့ခန္ဓာကကျိုးနဲ့ကျိုးကလောဘနဲ့တဏှာကလောဘနဲ့တူပါလေ။လေဘကဒိဋ္ဌိနဲ့ဖွေးကဝတ်လည်းဒီကျဲ့ဝတ်တောင့်တာပြီးဝတ်ထဲနေနေတဲ့ပုထုရှင်နဲ့တူတယ်။ဒါပါကြဖွေးကအဲပုထုရှင်ပေါ်ဗျာဝတ်လည်းနေတဲ့ပုထုရှင်နော်။လေဘကဘာနဲ့ဒိဋ္ဌိနဲ့လက်ကရည်ရှိပေါ့။အင်းကျိုးရပါလားသူ။အင်းဆိုက်ရတဲ့တိုင်ကြီးရပါလားသူ။ဩော်ဒါဖြင့်ဒကာဓမ္မတို့။တန်ခဲ့ခရီးတဲ့ခွေးနဲ့တူတဲ့ပုထုရှင်ဒီကားလည်းဆက်လက်ရှင်လေဘက်ကတော့ဖြုတ်မရဘူး။ကျိုးကလည်းခိုင်မြဲပြီးခါလာနေတော့ဒီခွေးဒီကားလည်းဆင်ဒကာဓမ္မတို့ဘယ်လိုကင်းနေနေစားရတယ်ဒီတိုင်ကြီးမှာပဲစမ်း။ဇက်ပြေပြန်တော့ကျိုးတစ်ပါးအဆုံးဒီတိုင်းမလဲရသေတော့ငွေလုံးကောအဲဒီတိုင်းငွေပြီဒီတိုင်းသေတော့ဘယ်ချိန်မှသူ့မှာလွေကျွေပါသေးသဘောပါခွေးဖြစ်စင်ကပြန်တော့ဆိုးရကြွေခွေးဖြစ်စင်ကပြန်ဆိုးဘူးလားစားရတယ်ဒီတိုင်းကြီးရင်အဲ့တော့တိုင်းကြီးနေတော့သေတော့အဲ့ဒါဘယ်တော့မှတိုင်နဲ့မကျိုးဘူးကျိုးလည်းမပြတ်လဲပါလည်းမပြုတ်ဒါကတိုင်ရင်မကျိုးကျိုးလည်းမပြတ်လဲပါလည်းမပြုတ်ဆိုတော့ဩတတ္တနေရာလုံးကဒီလိုနေခဲ့ကြတာသဘောကျတိုင်တာကဥပမာနဲ့ကွာပြတာဥမဲရတယ်ဆက်ကြပါဦးလို့စိတ်တို့ခန္ဓာပေါ်ရအောင်ဆက်ကြပါဦးလို့စိတ်တို့ကဘုရားရှင်ဘုရားရှင်နေဖြစ်နေတယ်ဘုရားရှင်နေဖြစ်နေတော့ငါ့ကိုငါဟာဆိုတဲ့လဲပါကြည့်ကြတာစိတ်တို့မှာကိုယ်ရဲ့တိုက်ရဲ့သွေ့ရဲ့ဒီဖြင့်ဒီကံတရားငါ့ကိုငါ့ဟာပဲလို့မထင်ကြဘူးငါမသိနဲ့ငါမရှိနဲ့ဘူးဗျအဲခွင့်ပါတတ်ထားတယ်နဲ့ဒီပါလေအဲလေဘတ်တတ်တာကဟိုးဩဒီလေဘတ်တတ်ထားကြတော့ဝတ္တပုထုရှင်ဝတ္တပုထုရှင်မှာတက္ကရာရိရှိလေဘတ်ကြီးတတ်ထားတယ်နိပုဂ္ဂိုလ်ကိုခင်ရလားတော့မေးကြတော့ခင်တယ်ဆိုတော့ခင်နဲ့ကျိုးရရဲ့ပေါ်လာကိုယ်ကိုယ်ဆိုတာဒီပါလိမ့်မယ်ဆိုတော့ခုနဲ့ခြိထားတဲ့တိုင်ကြီးကခန္ဓာ၅ပါးကိုအဲ့ဒီခန္ဓာ၅ပါးကိုကိုယ်ကိုယ်ကိုခင်းနဲ့ကျိုးနဲ့ကိုတွဲမယ်ဒါဖြင့်ဝတ္တနိတိကဘုသူရှင်ဒီဝတ္တဘုသူရှင်ဒီကားလို့ရှင်ရှင်းငါ့ကိုငါဆိုတဲ့ဒိဋ္ဌိလည်းပါကျိုးကြီးကလည်းဘယ်ဘဝမှာမပြုတ်ခဲ့ကိုယ်ကိုယ်ကိုခင်းတဲ့ခန္ဓာကဘယ်တော့မှမပြတ်ခဲ့ဒါဖြင့်ဒီတိုင်ညာဒီတိုင်ကြီးဟူသောခန္ဓာ၅ပါးနဲ့ဒီကျိုးနဲ့ဟာလေဘယ်တော့မှအဆက်မပြတ်ခဲ့ဘူးပေါ့ဗျာသမုဒိယတရားနဲ့ဒုက္ခတရားပြတ်ခဲ့ပြီ။ဩော်ဒါဖြင့်ခန္ဓာ၅ပါးဤဟူသောတိုင်ကြီးကို
ခင်းနေတဲ့တဏှာကြီးတော့ကျုံနေနောက်ကငါခင်းနေတဲ့ဒိဋ္ဌိလည်းပါကျင်းနေဒီတိုင်လည်းပါပြင်းနေတယ်ခွေးရခွေးလေးစိတ်ခွေးနိုင်နေပြီးဒီကရာကျိုးဆုံးနေပဲအသက်ဆုံးရချာတယ်လို့ကျုပ်တို့ခင်ဗျားတို့ကဒီခန္ဓာတိုင်ကြီးရဲ့မှာခေါင်းရှင်းပြီးသိခဲ့တဲ့ဘဝကြီးပဲခန္ဓာခင်ရဲ့မင်းရဲ့နဲ့ပေါ့ဗျာကြောက်စရာကောင်းလိုက်တယ်ဒကာရမတို့ပေါ်ကြပါလားဩဝါဒဖြင့်ခန္ဓာ၅ပါးတိုင်ကြီးမှာသမှုတရားကျိုးမပြတ်ခဲနဲ့လေဘာတန်းကနဲ့ကဒီတိုင်ကြီးမှာသိခဲ့ရတဲ့ဘဝကြီးပဲဘယ်တော့မှဒါဖြင့်ဒီလေးပဲကဘယ်တော့မှသက်ကရတဲ့ရှိမပြုတ်ဘယ်တော့မှတဏှာမချုပ်ဘယ်တော့မှခန္ဓာ၅ပါးဒုက္ခသစ္စာမချုပ်သိင်းခဲ့မယုတ်သိင်းခဲ့ဆိုတဲ့အဓိပ္ပာယ်ရှင်းလင်းသွားပေါ်ကြဓမ္မတို့စွတ်စွတ်ဖြစ်ခြင်းသိပါဘူးခွေးတိုင်ကြီးမှာကျိုးမပြလေဘာမပြုတ်ခဲနဲ့တိုင်လက်ပါပြေးပြီးတိုင်ကြီးမှာသေတိုင်ကြီးမှာစတိုင်ကြီးမှာဝုတ်ပြီးတိုင်ကြီးမှာအယုတ်ထုတ်သွားခြင်းဖြစ်ပြင်းပြေးနိုင်ရဲ့ပြေးပါဘူးဒီမှာလည်းပုထုဇဉ်နဲ့နောက်ဘွားတိုင်းဘွားတိုင်းခန္ဓာ၅ပါးတိုင်ကြီးမှာသမှုတရားကြီးဆိုခေချိုးနဲ့နောက်ကငါအထင်းနဲ့လေဘာကြီးမပြုတ်ခဲနဲ့ဒီပုထုဇဉ်ကဒီတိုင်ကြီးမှာလက်လက်ပတ်ပြီးနေတာလေဒီမှာပဲနေတာပဲဆိုတော့ဩဒုဖြစ်တရားဒီလိုပါလားဆိုတော့ပေါ်လာပေါ်လာတယ်ဘုရားတိုင်းတရားတော့ခန္ဓာ၅ပါးကြီးဆိုတိုင်ကြီးမှာကိုယ့်ကိုယ်ကိုယ်ခဲနဲ့တဏှာကြီးဆိုချိုးနဲ့ချီထားကိုယ်ကိုယ်လည်းသိနေတယ်လေဘာကျိုးကြီးနဲ့လဲပုထုဇဉ်တန်မြတ်ခီးတယ်ပုထုဇဉ်နဲ့လဲတွဲရခြင်းမလို့လားခန္ဓာ၅ပါးနဲ့သူဖွဲ့ဘူးတယ်ဘယ်ဖွဲ့လို့ရနိဗ္ဗာန်ရောက်မှာပေါ့ဗျာအခုတော့မခွဲတော့ခန္ဓာ၅ပါးကြီးဆိုတက္ကရာတိုင်ခြင်းမှာသမှုရိယကြီးဆိုကျုံပြခွင်းနဲ့ငါ့ကိုငါဟာဆိုတဲ့ဒိဋ္ဌိလည်းပါကျုံပြခွင်းနဲ့ခွေးပေစီခွေးနေနေခဲ့ရတာကွာဘုရားဟောဒိမိဘူးလားဘလို့သိုးရတယ်ဆိုတော့ပေါ်ကြတယ်ဒါကြွယ်တို့ဒါကအောင်တို့ဖြင်းမြင်မျိုးမှာမဆိုးနိုင်ဘူး။နောက်တကနောက်ဘုရားကြပါလားဒီတိုင်းနဲ့ဒီကျိုးဒီလည်းပါနေပဲဒီတိုင်းကြီးဝုတ်ပြီးညဒီတိုင်းကြီးသေးလိုက်ကြတယ်။ဘယ်တော့တိုင်ကျိုးပြီးဒီကလာကျိုးပြပြီးလည်းပါပြင့်တယ်လို့ပါဘူးရဲ့။ဘယ်တော့မှလည်းဒိဋ္ဌိမချုပ်ဘူးပေါ့ဗျာ။ဘယ်တော့မှလည်းဒနာမချုပ်ဘူး။ဘယ်တော့မှခန္ဓာချုပ်တဲ့နိဗ္ဗာန်ကိုလည်းမရောက်ဘူး။ဒီနိဗ္ဗာန်မရောက်ဘူးလား။ကြွယ်သေးသေးချာချာမှတ်သမှာဩအနေဆုံးနေခဲ့ရတာမို့အသေးဆုံးကြီးပါလားနော်ဆိုတော့ကိုယ့်ကိုယ်ကိုတွေးကြည့်သမှာနေတဲ့ကဘယ်လိုနေခဲ့ရအင်းသေးတဲ့ကကြောင့်အင်းဒကာဓမ္မတွေစွတ်စွတ်နောက်ကတွေပြင်ကြပါဘယ်လိုနေခဲ့ရပါလဲအင်းတန်ကြီးမဆက်ပါပြီပြင်းနေနေဆိုးပေါ့ဗျာလေဘတ်ပြုတ်ကြလားငါ့ကငါမှပြုတ်တော့ငါ့ကငါကလေဘတ်ကိုဗျာမကိုကိုကိုခင်းနေတဲ့တဏှာရောပြတ်ပါရဲ့လားမှန်ဒါဖြင့်လေပါလည်းမပြုတ်ပြိုးလည်းပြတ်ခန္ဓာကိုယ်ဒီဥသောဟုတ်နေကလေပါလည်းတိုင်ကြီးနဲ့ပြီးတော့ခန္ဓာ၅ပါးတိုင်ကြီးနဲ့လည်းခွဲလို့ရကြတယ်မရတော့ဒီခန္ဓာနဲ့ဒီခန္ဓာ၅ပါးတိုင်ကိုဒီတဏှာကခင်ပြီးဒီကလာဒီဟာကြီးငါကိုငါခင်းနေတယ်လေပါကြီးကလည်းမပြုတ်ခဲနဲ့တိုင်ကြီးလက်ပါပြီတိုင်ကြီးဘို့တိုင်ကြီးခြင်းကြီးဆိုတိုင်ကြီးမွေးတိုင်ကြီးသေးသဘောကျကောင်းကိုပါရဲ့လားဟုတ်ပါဘူး။ဒါရင်ရှင်းများဘယ်လိုများနေခြင်းကြတော့ဆိုတော့ဒီရယ်လေပါလက်ပြုတ်ခြင်းပါလေခင်ဗျာ။ကျိုးလက်ပြုတ်ခြင်းပါလေတိုင်လက်ကျုပ်ပြီးခါလဲလွတ်ရတာပေးပါတော့သူကလေးပဲ။ကျောက်သားဖို့အချိန်ရတကကျိုးသေးချာရ။ဟုတ်ပါဘူး။မရောက်သေးဘူးလား။အဖြစ်ကဖြင့်ဒကာရမတို့ဘယ်ကကိုရမရကြီးစိတ်ထားမလဲ။ဒီကိုယ်ရမကြီးကငါကူးမြောက်တယ်လို့ကူးမြောက်စေရမယ်ငါသိတယ်လို့သိစေရမယ်ငါချမ်းသာတယ်လို့ချမ်းသာစေရမယ်ဆိုတဲ့စိတ်ထားကမပါဘူးဆိုရင်စစ်တို့လေဘဖြုတ်ကူးမယ်လို့လည်းမပါပါဘူးမပါပါဘူးကျိုးပြပေးမှာပုဂ္ဂိုလ်မပါပါဘူးတိုင်ချိုးပေးမှာပုဂ္ဂိုလ်မပါပါဘူးဘယ်လောက်ညံ့နေတာဒါဖြင့်တိုင်ကြီးရင်းမှာကျုံးပြပဲနဲ့လေဘချင်းနဲ့သိချင်းတို့သိနေတဲ့ဘဝကြီးပဲလို့ဆုံးပြည့်ချလိုက်ပါတော့ဗျာဘလောင်ညာနဲ့နာရဲဆိုတာကကျေပေါ်လာတာ။ဒါရင်ဒါဖြင့်ဒကာဝန်တို့ဒကာတက်တို့ကအကြည့်ကျစဉ်းစားကြတော်ပြီတမ်းပြီတော်ပြီတမ်းကိုယ်ပေကြောင့်ကိုယ်နေကြောင့်ကိုယ်ကောင်းအောင်သိပြီ။နောက်ကဘယ်လိုနေခဲ့လဲဆိုတာသိပြီ။ဒီဘဝတခါစဉ်းစားပြန်တော့လေကိုယ်ခန္ဓာကြီးကိုကိုယ်ခင်တဲ့တဏှာကလေးရှိရတော့ဒီဘဝနဲ့ဒီတိုင်ကြီးနဲ့ပါလား။ခန္ဓာ၅ပါးလေးပါလေတိုင်ကြီးနဲ့ပဲ။ခင်တဲ့ကျိုးကတော့ပါပါပါ။အင်းငါ့ကိုငါကောခင်ရင်အဲ့ငါကလည်းသင်တယ်လေဘက်ကပြုတ်ကြတာအဲဒိဋ္ဌိလေဘက်ကလည်းမပြုတ်တော့ပုရိသေမိုက်ဖယ်ရှိနေသေးတယ်ဒီဘဝမှာလည်းဒီတိုင်းနဲ့ဒီကျိုးဒီလေဘက်မပြုတ်သေးတဲ့ပုရိသေမိုက်ကျိုးတို့ဖြစ်နေသေးတယ်မှန်ပါဗျာမဆိုနိုင်ဘူးလား
စဉ်းစားပါစဉ်းစားပါဒကာရမတွေဒီဘုရားမှာတိုင်ကျူးပြီးတိုင်ကျူးကျူးပြလေဘပြုတ်ကလားလို့မေးတဲ့အခါအရှင်ဗျာတပည့်တို့အခုမှဒီတရားကြားတယ်ဘယ်လိုတိုင်ကျူးရမလဲဘယ်လိုကျူးပြရမလဲဘယ်လိုလေဘပြုတ်ရမလဲဆိုတဲ့ဤကိုမရသေးပါဘူးခင်ဗျာလို့ပြောလို့မရှိဒီတောင်းတာနဲ့ပဲသူရှိပါသေးတယ်လို့ပြောရပါတယ်မဆုံးနိုင်ဘူးလားတဲ့တဲ့နဲ့နာနေပါလားသာသတ်ပြင်တဲ့ညာနဲ့ကြည့်ပြီးပြောလိုက်တော့တလုံးမှမပြောဘူး။ဝဲရလား။ဝဲရပါဘူး။ဩော်တရားဓမ္မတို့တရားမဝဲရတယ်သူတို့ဖြစ်စဉ်တွေပြောနေရတာနဲ့တဏှာရည်နိုင်သုံးမှနှီးပါလား။အဖြစ်ဆိုးကဘကွာကမတည်သေးဘူး။အရတော်တယ်ပဲအောင်းနေနေရော။ဒီဖြစ်ဆိုးဇတ်သိမ်းပါမယ်ဆိုတဲ့စိတ်ကလေးမပါပါအောင်လို့ခရဟောင်းနေချာ။အဲခန္ဓာငါးပါးအတိုင်းကြီးနဲ့တူတယ်ကိုယ်ခန္ဓာကိုယ်ခန္ဓာတဏှာဘာနဲ့တူတယ်ကျိုးလာနေတယ်ဆိုတော့ခန္ဓာနဲ့ကျိုးနဲ့အဆက်နေတယ်ကိုယ်ကိုကိုယ်ငါ့ကိုငါ့လို့လည်းသင်နေတယ်သင်ရတာဒိဋ္ဌိနေဦးလားအဲဒိဋ္ဌိဆိုလည်းဘက်ကဖြစ်ကြလားမဖြစ်ဘူးလို့ကျိုးကဘုရားရှင်ဘုရားလည်းနေမှာတိုင်လက်ပါပြင်းနေမှာဝတ္တပုဂ္ဂိုလ်ဝတ်လည်းပါဝတ်လည်းနေမှာပုဂ္ဂိုလ်ပဲလို့ဆိုရင်တန်းနဲ့ပတ်ပြေးပါလေဗျာ။ဒီပြင်းပြေးကြရှိ။တိုင်းရခိုင်ကပါပြီနဲ့ကျိုးရလည်းအင်းငါခိုင်ကလည်းကျိုးနဲ့လက်ပါကြီးကလည်းထူတတ်တာနဲ့ဆိုတော့ဘယ်တော့မှမပြတ်တော့ဘူး။ဒီတိုင်းနဲ့ပတ်ပြေးပြီးတိုင်းရုံကိုဆင်းပေးလိုက်ရင်မရှိသေး။အဲနောက်တော့မှဘယ်လိုနေခဲ့ရလဲဆိုတော့အိုတိုင်းရုံနဲ့တိုင်းရည်ပြီ။လက်ပါကလည်းမှမြက်ခွက်ဘူး။ကျိုးပဲတော့မှတိုင်းကလည်းမှကျိုးမထွက်တော့ဘူး။အလုံးအနေဆုံးနေကြရတယ်ဆိုတာဖြင့်ပေါ်တော့ပါပြီ။ပေါ်ရတယ်ဦးလား။အဲဒါကြောင့်ဓမ္မတို့ဒီနေမျိုးရင်နေကြရတယ်ဆိုလို့ရှိရင်ဩတို့ကဇုံလုံးကမသိလို့အယူမသိလို့ပြင်နေတာအခုတော့ပြန်ဘုရားကဟောလိုက်လို့ကိုနေကြရတာကတိုင်ကျိုးချီပြီးလေဘမြုပ်ခွင်းနဲ့တိုင်လက်ပါပြင်းနေတယ်။တန်လေးကခရီးတယ်ဖွေးဥပမာဘုရားကပြပြီးတခါလာဒါတော့ဒီလိုနေခဲ့ပြီ။ဒီလိုပဲတည်ခဲ့ရတဲ့ဘုရားတွေကိုဆိုတာတကားဥကောင်းကောင်းရိပ်ပြီသဘောပါကြပါလားနင်းဒါဖြင့်ဓမ္မတို့တိုင်ကျိုးကိုလည်းချက်တို့အရေးကြီးတယ်ကျိုးပြတ်ဖို့လေရေပတ်ပြတ်ဖို့ဓမ္မလွတ်လပ်ရရအောင်ဘောပြန်ဓမ္မလွတ်လပ်ရင်မြင်လေရေကြီးကျိုးတဆုံးပါခင်ဗျားတို့အခုဒီတရားနာလာကြတာကျိုးတဆုံးလာတာကျိုးတဆုံးလာတာပြောရဆုံးလာတာတဲ့ဒကာဓမ္မတို့သဘောကျကိုယ်တမှုကြီးရဆိုရက်ကိုယ်ခန္ဓာနဲ့အင်းပြောရဆုံးကဘင်းနဲ့ဒီလောက်ကတော့ကွာဟန်ကြံနေမှာသေးတယ်ဆိုပြီးလာတာဟာမပြနိုင်တော့ဘူးဆိုတဲ့ဥစ္စာကွာပြစ်ပါဩလာကြတယ်ခင်ဗျားတို့ကဝမ်းသာရတာမလို့ဝမ်းနေရတယ်လို့ပြောရဆုံးတော့လာကြတယ်လေဘက်ကပြုတ်ပါရလားလို့ဆိုတော့မပြုတ်လို့ရောဗျတော်တော်ကြာတရားဝတ်သိနေဆိုလို့ကျင်ဆောင်းဆိုပြန်သွားတာလေဘက်ပြတ်ကြလားတိုင်ကမျက်စိုက်ထားတာတိုင်ကလည်းကျိုးရလားလို့မေးပြန်တော့မကျိုးခန္ဓာကိုယ်ခန္ဓာ၅ပါးတိုင်ကလည်းမကျိုးဘူးသာမဏေခန္ဓာ၅ပါးတိုင်ကလည်းအဲ့ဒီမကျိုးတဲ့တိုင်ကြီးမှာသင်ကျိုးရည်ဥဒ္ဒသမှုရရတယ်ငါ့ကိုငါ့အထင်းနေတဲ့ဒိဋ္ဌိရဲ့ပါကြီးနဲ့ဩသွားလာနေကြတဲ့ပုဂ္ဂိုလ်ကြီးဒီနေ့တော့လည်းတိုင်ကြီးကိုယ့်ဣန္ဒိယဆိုတဲ့တိုင်ကြီးပြန်လာတယ်ဘယ်လိုလဲလျော့လိုက်ဒီတိုင်ကြီးပြန်လာဘယ်လိုလဲလျော့လိုက်ပြန်လို့အရှိတော့လိုက်ရင်နောက်လောက်လိုက်ရင်အဲနောက်လောက်လိုက်တောင်းလောက်လိုက်ကြအချက်လေးညာနဲ့လောက်လိုက်ပေါ်ကြတဲ့ညီကြရောက်ဩတကယ်ဆွဲတဲ့ကျိုးပါလားကျိုးတစ်ဆုံးပြေးနေတာနေတော့ဒီနေတန်ကြီးပေါ့ဗျာပြေးတော့ဒီခန္ဓာ၅ပါးတန်ကြီးသာခန္ဓာ၅ပါးမိမိခန္ဓာ၅ပါးအတူတူပေါ့ဗျာအဲ့ဒီတန်ကြီးဝိတန်ကြီးစေတန်ကျိုးတစ်ဆုံးပြေးဆိုတဲ့အစကျွတ်လို့နေခဲ့တဲ့နေရာဒီနေပဲဒါကြောပေါ်လာဒဂရမလေးခင်ဗျားတို့ပြောတာနားထောင်ကြည့်ရင်သိပါရဲ့တရားပွဲလေးပြုံအောင်ဆုံးအောင်မင်းအားထုတ်ခဲ့ရတယ်ဗျာအမှန်တကားရရောက်သေးတယ်တရားပွဲလေးချိန်ပြီကိုမင်းအားထုတ်ရတာဗျာလွယ်တာမဟုတ်ဘူးမင်းကိုတိုင်ရနေပြီကျိုးဆုံးပြေးမှဥစ္စာပဲတိုင်ရတဲ့ဝတ်တယ်မဲ့စိတ်ကူးတို့ကျိုးလေးရှည်ကလောက်ခေးသွားပြေးတယ်ခါလားပေါ်ရတယ်ုံဆိုတော့မနေ့ရုံခဲ့ရတယ်ဆိုတော့တန်ကြီးကိုဖောင်းရတယ်မနေ့ရုံခဲ့ရတဲ့သဘောတွေကမတုံးဘူးလားဒီနေ့မနေ့ထွက်ခဲ့ရတယ်ဗျာဘာကြောင့်တို့အိုးတန်ကြီးနဲ့ရုံမရလို့ရင်းမိဗလားဒီလိမ့်ပဲဒီပြင်ဘာမှမရှိဘူးသဘောကျ
ကဲရုံးရတဲ့အခါကျတော့မင်းကျိုးပြထွက်လာခဲ့တာလားလို့မေးတော့ပြောင်းမဲ့ဖရာသွားတယ်ပြောင်းမဲ့ဖရာဆိုတော့ကျိုးဆုံးနေနေနိုင်လို့ကျိုးစီရကိုပြန်အတိုင်းစီရပြန်လှည့်မလဲဘူးလည်းဒါကုသရှင်ဘုဒ္ဓဝိတ္တကုဝိတ္တဓမ္မကတော့ကျိုးဆုံးမယ်ဒါဖြင့်ဒကာဓမ္မတွေခင်ဗျားတို့ဒီဘဝလူသေးတို့ဟံဘုဘိကာကမိတ်ဆွေတင်ကတွေကပြောလိုက်ကြထွက်လိုက်ကြတဲ့အခါကျတော့လေစဉ်းစားကြည့်တော့ဒီခန္ဓာကြီးတော့ပြန်ထွက်လိုက်ပြီဟိုဘဝကျတော့ရောက်ရခန္ဓာမှာတခါတည်းတိုက်ဆိုင်ကြမှာရောက်ရကျိုးနေရောရောက်ရလေပါကြီးနဲ့ကိုပေါ်မလားအင်းတန်ကြီးမွေတန်ကြီးသေးဦးလို့လုံးပြန်ပြီဒါပဲရှိတယ်ဒီကမှာရှိသေးတယ်အဲ့ဒါခင်ဗျားတို့ကကိုယ်တိုင်နဲ့ကိုယ်မချိုးနိုင်တော့သာမန်နည်းနဲ့တိုင်တယ်ကိုလည်းတခါလက်ပတ်ခြေပြီးပြေးနေပြန်တော့ဒီခွေးတော့မိုက်တာတော့ရှံပြေသဘောပါလားအမှန်မဆိုးပါဘူးလားတခါကျေညံရောက်ကလားတခွင်းကြီးကဟောတာလားဖယားကဟောတာလားဖယားကဟောတာဖြင့်နေတော့ဩတရားဓမ္မတို့ခင်ဗျားတို့ဒီတရားဝိဇ္ဇာတိမ့်လိုက်မှတော့ကြောက်ရွံ့ဘယ်ပြန်ကြမ်းတိုင်းကြီးပြန်မှာဗျာပဲပြန်ညံအခုလာတာကခင်ဗျာလွတ်လွတ်လပ်လပ်လာကျိုးဆုံးလာခဲ့ဟင်းထုတ်ကောဗျာခင်ဗျာတို့လေဘတ်ကပြုတ်ခဲ့ကြရလားဆိုတော့အိုးမရင်ငါပြန်အောင်မယ်လို့ပြောတယ်ကွာလေဘတ်ပဲပြုတ်ပြုတ်သေးရဲ့အဲ့လောက်ကကျတော့လေဘတ်မပြုတ်ဖယ်နဲ့ထွက်ခဲ့ရတဲ့ကျိုးဆုံးကထွက်လိုက်တယ်နောက်ဆုံးနေ့ဒီနေ့ကျတော့တိုင်ကြီးကိုပြန်ပြီးဆက်ရတော့တယ်ဆိုတာလည်းညံ့လို့လေးလာဒါဖြင့်ဘယ်ဘဝမဆိုဒီလိုနေခဲ့တယ်ဆိုတာတော့ပေါ်ကြလားဒါဖြင့်ခန္ဓာ၅ပါးတိုင်ကြီးသမှုရိယာရိယူသောအကျိုးဒိဋ္ဌိရိယူသောလည်းပါကြီးနဲ့ဝတ္တပုရိသေပုဂ္ဂိုလ်ဟာဒီတိုင်ကြီးလက်ပြင်းနေတာပဲဆိုတာမှတ်လိုက်တော့သဘောပါကြအဲဒါလည်းခင်ဗျားတို့အသက်လားတဲ့ပြင်းနေကြလို့သိနေကြလို့ဒါလို့မေးလိုက်ရင်မနေ့ဖြစ်တယ်ဒါကိုပဲရှင်းတတ်ကြတော့မလားခွေးတွေသေးတယ်လို့ရှင်းတတ်ကြတော့မလားလို့ဒကာကြီးမေးရင်လည်းပြောပါမယ်မရှင်းတတ်ထိုက်ဒကာကြီးရှင်းတတ်ပါအခုလေဒီရင်သက်္ကာရီဖြစ်သမှုရိယာကြီးကကျိုးလည်းမပြဘူးဆိုတော့သက်္ကာရတိုင်ကြီးလည်းမကျိုးတော့ဘူးဆိုလို့ချင်းဖြင့်ဩော်ဒီတိုင်ကြီးမွေးဒီတိုင်ကြီးသေးဒီတိုင်ကြီးကျင်းကြီးဆုံးဒီကဒီတိုင်ကြီးနာသမဆာမရှိဘူးဟုတ်ဘူးလားဘယ်လောက်များဆိုးတယ်ဆိုတာပေါ်လာကြဒါရင်ဒကာဓမ္မတို့ဒီလုပ်ဒီကားလို့ဆိုရင်တသံမြန်လုံးနေခဲ့တဲ့အလုပ်မှဒကာကြီးရဲ့ပိုင်မိုင်နိုင်နိုင်သိလားသဘောပါကြအမှန်တန်ရေးကြည့်နေပြီနော်အမှန်တန်ရေးကြည့်နေပါလေတဲ့ကိုယ်နေကိုနောက်ဆုံးကပဲလို့နေခဲ့တယ်ဆိုတာဖြင့်အခုတိုင်းနဲ့နော်ခန္ဓာ၅ပါးတိုင်ကြီးမှာကိုယ်ခန္ဓာကိုယ်ချင်းနဲ့တဏှာနဲ့ချီပြီးတကားကကိုယ်ခန္ဓာတကယ်ချင်းနဲ့ဒိဋ္ဌိလည်းပဲကျိုးနေဘုဒ္ဓရှင်အမိုက်သားကြီးတိုင်ကြီးလှည့်ပြီးနေတယ်မှတ်လားမှန်ပါဗျာဘယ်လိုမှတ်ကြလဲခန္ဓာ၅ပါးဘာနဲ့တူလို့တိုင်နဲ့တူကိုယ်ကိုယ်ကိုယ်ခင်းတဲ့တဏှာကဘာနဲ့တူလို့အဲကိုယ်ကိုယ်ငါ့ကိုယ်ငါအခြင်းတရားကဘာနဲ့တူလို့ဒါဖြင့်ခန္ဓာ၅ပါးတိုင်ကြီးမှာကျိုးရည်ဟူသောတရားနဲ့လည်းဘာနဲ့အရဆဲ့ကြည့်ဆိုတော့ဒီခန္ဓာ၅ပါးတိုင်ကြီးမှာလှည့်ပတ်ပြင်းနေတယ်နေလည်းဒီနေရာပဲသေရောဘောပြန်ကျိုးတဆုံးဒကာကျိုးဘယ်လိုကလဲဘောပြန်ကျိုးတဆုံးတော့မှကျိုးများရှည်မဲ့တဲ့ခါကြလို့ရှိရင်ကျိုးရှည်တဲ့ခါကြလို့ခင်ဗျားတို့မတော်ဘူးခီးသိကြလိမ့်မယ်ဆိုမသွားတော့ပါဘူးဘာလို့ကျိုးတဆုံးတော့မှဆိုလို့သဘောကျရစ်သိရှည်နေမှာလားဆိုရင်မလေးရှည်သိရှည်နေဟုတ်သေးပါဘူးကျိုးစားမဟန်သေးပါဘူးမတော်ကျိုးနဲ့ဥစ္စာပြတ်သွားတော့ဒီရစ်ရှည်မယ်ဆိုသွားခဲ့တယ်သဘောပါအရှိရှိရှိပြီဟိုကားတဲ့ရှိတယ်ဆိုတော့ဟိုတိုင်ဝဲရမယ်ဆိုတော့သွားတယ်မှန်ပါဗျာတပည့်ကြဟိုတိုင်ကဟိုတိုင်နဲ့ဟိုကျိုးနဲ့ဝဲရမယ်ဆိုတော့ဟိုဘက်မှာဒီတဲ့ဒီတဲ့လာနေတယ်ရှိပြန်တယ်လေသွားတယ်လားပါပဲဒါကတော့တိုင်ကြီးဆရာကြီးတခါလှည့်တာလှည့်တယ်လားဟုတ်ရဲ့သဘောပါလားဒါဖြင့်ဂရမတို့မိုက်ချက်အသက်ရှည်တာဘလောက်ကြာတော့ဆိုလို့ရှိရင်ပြောစရာတွက်ခဏတွက်ပြနိုင်မှာမှန်ပါဗျာဘလောက်ကြာခဲ့မရင်မနိုင်တော့ဘူးဆိုတဲ့အဓိပ္ပာယ်တကကျိုးမရှင်းသေးဘူးလားဒါဖြင့်တရားဓမ္မတို့အမှန်တန်ကြောက်ကြကောင်းပြီသဘောပါကြလားဒီလိုနေကြတော့မလားတိုင်ကြီးမှာဘောတိုင်ကြီးမှာစာတိုင်ကြီးမှာသေတိုင်ကြီးမှာမွေးဒီလိုပဲနေတော့ဒါဖြင့်တရားဓမ္မတို့လေပတ်ပြုတ်မှာ
ကျိုးပြန်တန်ကျိုးမှဒကာအောင်ရေလို့ရင်းဆိုင်တော့ရွက်လိုက်ရရတော့မယ်နမရပြန်နေလေဟိုင်းဒကာဓမ္မတို့ဒီတရားကိုနဲ့လဲနဲ့ပါတယ်ဒကာကျော်နားဝလေနားမလဲတော့မရှိရဘူးဘုန်းကြီးပြောတာနားမလဲတော့မရှိရဘူးခင်ဗျားတို့ခန္ဓာ၅ပါးဘာနဲ့တူလဲကိုယ်ကိုယ်ကိုခင်းတဲ့တဏှာကဘာနဲ့တူလဲကိုယ်ကိုယ်လိုတကယ်ထင်းနေတဲ့ဒိဋ္ဌိကအဲဒါပြန်သံသရာခေးတဲ့ပုထုဇဉ်ကခင်ဗျားတို့ဘေးနဲ့ဒီတဲ့ပုထုဇဉ်ကခင်ဗျားတို့ဒီလည်းဘာလဲမပြောဒီကျိုးလည်းမပြဒီတိုင်းကြီးလက်သေးပြင်းနေတော့တာပဲဆိုရံပတပဘာဆိုလဲသိဘူးဒါဖြင့်ဘုရားတိက္ခာကတိုင်ချိုးချိုးပြလေဘပြုတ်မှနေရကြတယ်တိုင်ရင်လည်းကျိုးပါမှကျိုးရင်လည်းလေဘရင်လည်းမျက်မှောက်ရင်ချင်းဒီကိုလိုရေးရှိသေးလားကြကြွယ်ကိုနေတော့ဘုဟုတ်တယ်ရှင်။သိသေးချာချာကြည့်လိုက်တော့မှဩငါမရှိဘဲနဲ့လုံးလုံးဆိုတော့လေတော့မရှိရင်ကိုခင်ဗျားတို့နေတာခုငါမရှိဘဲနဲ့လုံးလုံးဒီသမိုးကြီးနဲ့ဒီသားသမီးတွေနဲ့ဒီကျောင်းသားတဲ့ဈေးတွေနဲ့ငါမရှိဘဲနဲ့လုံးလုံးဆိုတော့ဆရာလေတော့ငါလည်းရှိကျင်တော့တာပဲငါရှိကျင်တဲ့လေတော့ပြည့်ကျင်နေရအမကုလေပါတော့အတော်သားရနေဝင်ရတယ်ခင်ဗျားတို့ကငွားချူကလုံးတက်တော့သိပ်ပေါ့လေပဲရှိတာကိုအတော်ကြီးတွေရှိတယ်များမှန်နေခဲ့တယ်မြဲဒိဋ္ဌိဗလားဒကာကျွဲတော့မဆုံးဘူးလားသဘောပါကြခိုင်းကြလေလေပါများပြုတ်ပြသွားမှာဒကာဦးမဆွေးရင်ညသူ့ရင်လေဗျဘုကမားလာရင်ဘောင်းငောင်းကြည့်ရင်ခက်ကြီးရဲ့ငောင်းကြည့်ရင်ခက်ကြီးရဲ့ဆိုတော့ဘာပြုတ်မှာဆိုရင်ဘယ်နဲ့လုံးဗလားလေပါပြုတ်ရင်အမှန်တရားကြားနေတာပဲဆိုလေပါပြုတ်တယ်လို့လေပါနဲ့ကျိုးနဲ့နေရပြီကကိုလွတ်လာမသွားဘူးလားဟုတ်ပါဘူးအဲဒါကိုကျင်းလိုက်ကြလားကျင်းပါဘူးဘောငါမရှိဘဲနဲ့လုံးခဲကြည့်တယ်ဆိုတော့လေဘပြုတ်ပါကိုပဲနဲ့ဖြင့်ဘာရည်သမီးရယ်ကိုမခင်မသူခင်မလဲဆိုတော့ပါသည်ဘာရည်သမီးရယ်ဘာတည်နေသုံးချုံနေညာတော့လေဦးကိုမမခင်လဲဖြင့်သူတို့ဒီပြန်ကသိနေတယ်ဆိုပြီးကြတော့ကိုကိုလည်းကိုမမခင်ပဲနဲ့လုံးလုံးဆိုတော့ဒီကရသမုဒိယကျိုးရင်းနဲ့လည်းခန္ဓာငါးပါးနဲ့တမ်းနေလားချိန်ပြီးတော့တက်ပြီးတော့ပြတ်နေလားအဲဒီကျိုးလို့ပြတ်သွားမှလည်းဆိုရင်ဘယ်လိုလဲညောင်းကြလဲကိုယ်မှမလာတဲ့ခါကြလို့ချင်းချင်းခန္ဓာကြီးနဲ့ဖွဲရမှာအဲ့ဒါသေသမားတွေကလည်းပြောကြဆရာသူ့မသိရင်ဘူးတမ်းကျိုးရင်ပြောတယ်ကျိုးလည်းမပြတ်ချင်ဘူးဒါကြောင့်ဘလောက်ကုန်ကုန်ကုစမ်းပြလူမသိဘူးမရှာပေါ့မလာဘူးလားအဲ့ဒါတိုင်ကျိုးပြီးကျိုးပြတ်မှသိဆိုရင်ဒါကြယ်နားလဲခန္ဓာကြီးတောက်တော့မှမဆွေးဘူး။အဲခန္ဓာခင်ရခန္ဓာခင်လုံးလို့ဆရာမကိုတခါတည်းခင်ဗျားတို့ကျတို့ကမွေပေးလိုက်။ဒီခန္ဓာတော့မဆွံ့ရခြင်းနဲ့ဆရာမွေလို့ကျွန်တော်ပြောပါမယ်အသက်ဖို့ဆိုတက်ဖို့ပါပဲ။နောက်လည်းကျေးဇူးမမေ့ပါဘူး။အစရှိနေတယ်ဘလောက်များခင်နေဆိုတော့ပေါ်ပါလား။ဒီနေ့မှာတိုင်လည်းချိုးမှဆိုးမှမဟုတ်ဘူး။ချိုးလည်းကြိုက်ချမ်းမှခွေးကဟုတ်ပါရဲ့လား။လည်းပဲပြောအောင်ဝယုံမှခွေးဟုတ်ပါရဲ့လား။ဟာဒီရင်မွေဒီရင်သေးမှဆိုရဲခွေးပေါ့။ဘလောက်ဆိုးရုံဘုရားရှင်ဖြစ်စဉ်သဘောကျဗလားအမလေးတကောင်မှန်လိုက်တဲ့ဖြစ်စဉ်တကယ်ကျင်းဉာဏ်များပါသည်ဉာဏ်တရားပါပါဘူးဘာမှကြံလို့ရှိရင်ဒကာဓမ္မတွေစဉ်းစားကြည့်ပါဟုတ်တော့မဒီတော့မကြံလို့ရက်ရှည်လေးပါရင်တကောင်မှားထားတာဒီနဲ့သလားဘာမှားတာတုံးလို့မေးလို့ရှိရင်ကျိုးဆုံးကသွားလိုက်မတည်လဲကြမှာမဟုတ်ဘူးဒီလိမ့်ပဲကပြောလို့ကျိုးဆုံးနေသားမရည်ပင်ပဲသွားမှာတော့ဒီကရေတကယ်နဲ့လို့သွားတော့မှာလားမဲတော့ဘယ်နဲ့မဟုတ်ပါဘူးကျိုးဆုံးသွားမှာကိုယ်ကသွားကျင်တဲ့စိတ်ပေါ်ရဲ့လားမတတ်တာလို့ပြောလိုက်ပြီတိုက်ချင်ရကိုမပါဘူးသဘောကျအဲ့ဒါငါမကြီးခဲလိုက်ဦးမယ်ဆိုတော့အသွားရကောပါလေးလားပါလေးတော့လေဘက်ကဖြုတ်သွားတယ်လားလေဘက်ပါယူသွားမှာလားအဲ့လေဘက်ပါယူချိုးပါရမယ်မပါလို့ဘူးလားသဘောပါကြလားအမရေကြောင့်ဆရာကောင်းလိုက်တဲ့ဒကာဓမ္မတွေဆိုတော့ကျွတ်တော့အင်းသွားတဲ့ကမနဲ့နေမှလွတ်လပ်တယ်လို့ခြေချင်းချင်းအလကားပြောနေဒကာကျော်ဒကာပြောတာကျိုးဆုံးပြေးနိုင်တာလွတ်လပ်တာလားလေဘောင်းအောင်ပြတ်တာလွတ်လပ်တာလားကျိုးမှမပြတ်တာဘူးမဒီကလွတ်လပ်တဲ့ပုဂ္ဂိုလ်ပါပါလားလို့မေးတော့ကိုကျိုးနဲ့ကိုတိုင်နဲ့ကိုလေကိုလေဘာနဲ့မော့ပြေးနေတာကြည့်လက်ပြန်မလူပါလေသဘောပါကြကျေရဆိုးပါလားကကျွေးအဲတံလျာနေရတာအခုနေကြီးနဲ့ချိုးမှလား။တ
နန္ဒီယံဝေဘွားလည်းဒီလိုပဲဒီတိုင်ဒီကျိုးတွေလည်းပါပဲဒီကုသိုလ်ရှင်ပဲသဘောကျဘုရားကဘယ်နေခဲ့ရတော့မိဒါနဲ့ဟုတ်ဒီတိုင်ဒီကျိုးတွေလည်းပါနဲ့ဒီကုသိုလ်ရှင်ပဲသဘောကျဘိုးနောက်ကတွေ့ရလို့နန္ဒဖြစ်ခဲ့လားဇမရဖြစ်ခဲ့လားမပြောရဘူးကွာတိုင်ငယ်ကျိုးရဲ့ခွေးရဲ့လည်းဖတ်ကြတော့သိကြတယ်ရင်းနေကြလားဘာဒီပြားကြီးကဆိုင်းဖို့ကကျူးတယ်ဒီလေးကကချူးရတယ်ကဲသဘောကျကြအဲ့ဒါကဓမ္မရေသူများပြောယုံကြည်ဟင်းမဖြစ်ခံစားဘူးလားခုဖြစ်ခဲ့တဲ့ခံယုံဟင်းဓမ္မပြေလေးရောက်ပေါ်များလာပြီအဲအသာလာယုံနေတာပဲတိုင်ကျိုးတိုင်မိုင်တိုင်ချင်းကျိုးမပြခဲနဲ့လေပါကြီးနဲ့ဝုစင်းတည်ခဲ့ရတယ်လို့တော့သူမပြောဘူးစင်သေးကတော့ဓာကြီးပဲဓာသိင်းကဓာဓာကြီးပဲဆိုတာသဘောကျအဲ့ဒါတပည့်တော်သိရှိဒီတရားနာထားတဲ့ကုသိုလ်နဲ့ဘာမှပြေမှာတော့ကိုတိုင်ချင်းတရားနဲ့မပြောဘူးတရားပေါက်အောင်ဆိုရင်လေသဘောကျလားဒုက္ခချောင်းအောင်လုပ်နိုင်လို့ချင်းပဲသေးလို့မပြောအောင်ထောင်ထဲကလည်းများထောင်ထဲမရှိဘဲနဲ့သေသွားတော့လက်ထိတ်ကျုပ်ချုပ်ပြီးဒီကလာမြှုပ်ရလားလက်ထိတ်နဲ့မြှုပ်ရဒီမှာလည်းခင်ရတော့ဒီကလာလည်းဘက်ပြုတ်ပြီးမသေးလို့ချင်းလက်ဘက်ထဲနဲ့လက်ဘက်နဲ့မမြှုပ်အောင်ပဲသဘောကျလက်ဘက်နဲ့မြှုပ်တဲ့အခါကျတော့ဒိဋ္ဌိနဲ့မြှုပ်ရတော့ပဲလို့ရမြှုပ်သွားတာရင်းပြီလားအတော်မဆိုးဘူးလားအဲ့ဒါကဓမ္မရယာကိုသားသမီးကိုမခင်မလို့ခင်မလဲပုဂ္ဂိုလ်ကိုမခင်မလို့ခင်မလဲအသားနဲ့ယူပြီးဒီကရယ်ကျက်တယ်မခင်မလဲရနေတတ်ဘူးဒီလိုပဲအသက်ရှိနေတဲ့ဒီလေဝတိတရတာကိုဘုံများယူနေတယ်ကြည့်ကျုပ်ကလည်းနေတယ်ကိုဘုံများယူနေတယ်ကြည့်တယ်ကျုပ်တို့ကတော့ဖြင်းတတ်တယ်ပဲသွားသွားစိတ်ကမေ့တယ်လို့မရှိဘူးဆက်ကျုပ်ကလည်းသူပြောဟုတ်လားပုဂ္ဂိုလ်ကလည်းအများရန်စောင့်ရှောက်နေတာပါပဲဆိုတော့တိုင်ကျိုးမှဆိုရင်းမိကလားဒါနဲ့ဒီအရမအရမတိုင်ကျိုးမှလည်းဆိုရင်ကျိုးပြမှာလေပါပြမှာဒါနဲ့တိုင်ရည်သေးတယ်လို့ကလေ့လာခြင်းတည်းသိမြင်ပါရှိသေးသဘောပါလားဒါတက်တော့နေရာကျတယ်ဒါရိစ္ဆာဒီလုံးကမဖြတ်မတောက်ခဲ့လေချင်းပြောပါဒါကြွယ်ဖို့မိပြောနေတာနော်နောက်ကဒီအရမတွေနားရကြခန္ဓာငါးပါးကနဲ့တူတယ်ခေနတနာပုဂ္ဂိုလ်ကိုခေနတနာအကျိုးနဲ့တူပုဂ္ဂိုလ်ကိုငါ့ကိုငါ့ပဲတကယ်ကျင်းနေတာကနဲ့တူအင်းလေဘနဲ့ကျင်းနေတယ်ဒီလေဘနဲ့ကျင်းနေတဲ့ပုဂ္ဂိုလ်เนี่ยတွေ့ကြည့်နေဘူးလားအဲဒါကြောင့်ခွေးလေဘတတ်ထားတယ်လို့ဘုရားကခေါ်ချင်သဘောပါလားဒါရင်ဒါဖြင့်ဒီတဲ့ကလေဘကိစ္စလူများပါပါလားလို့ပြောရင်မင်းပြောပါဘူးမပါသေးဘူးချက်เสียကြီးလက်ရှိအကြည့်ကောင်းနေကျုပ်ပြတဲ့လူကမပါဘူးတိုင်ကျိုးတဲ့လူဟာဒီနေ့လည်းလက်ပါပြင်းနေတဲ့လူလေးကြီးပဲလို့ဆိုရင်တော့ပါရောင်းတော့ငဲကြည့်ပါမြေလေးရတယ်မသူ့ရင်သူ့ရလက်ပြန်တဲ့ပုဂ္ဂိုလ်ကများကြဒီပြင်ပဲသွားတဲ့ပုဂ္ဂိုလ်ရှိသေးတယ်သုံးနဲ့နေနေဒီလိုလေးကြီးကျိုးဆုံးသွားပြီးကြမ်းလာတာပဲမြန်လာဘူးလားဘာလို့လဲဘာနဲ့ကျုံနေမပြုတ်လို့အသေးပဲကရှင်းတယ်တန်ကျိုးသွားတဲ့ဆုံးကတိုင်းကြီးကနေရဲ့ပဲလို့ဆုံးလားအဲဒီလိုကြီးပဲတန်တန်နေရဲဘယ်ဘွားမှလည်းဒီတိုင်းဒီကျိုးတည်းလေပါဒီကုသိုလ်ရှင်ဘဘကြဘုရားဘွားကြတော့ဘယ်လိုနေခဲ့ရတော့အဲဒီတိုင်းရဲ့ဒီကျိုးရဲ့ဒီလေပါရဲ့ဒီကုသိုလ်ရှင်ရဲ့သဘောပါတိုင်းကြပြန်ဓမ္မတို့တိုင်းရဲ့ကျိုးမှကျိုးလည်းပြတ်မှလေပါလည်းပြတ်မှလွတ်လပ်ရဲ့အစ်စ်ဖြစ်တော့မယ်နမောလို့ရှင်တိုင်ကြရင်နဲ့ဘုတိုင်ကြရင်နဲ့သိပြီးခွေးနေနေခွေးတွေစီဆိုတာကျွတ်တော့သွားသဘောပါရဘလို့ဆိုးရတယ်ဆိုတာပြောရဒါရင်ဒါဖြင့်အလုတ်တရားနဲ့မဖြတ်မရပါဘူးဒါကြပါလားဖြတ်မယ်မက္ခာနဲ့ဒီကျိုးဖြတ်မှာသဘောကျမက္ခာနဲ့ဒီကျိုးဖြတ်မှာမက္ခာနဲ့ဒီကျိုးဖြတ်ဆိုတာဒီကန္နာရီဟူသောအပေါ်မှာဒီဓာတ်တွေ့ရမှာပြန်ဓမ္မတွေဖြေထားတဲ့ကျိုးပြန်မှာခန္ဓာရင်းကိုကြောက်ပါနဲ့မေတ္တာကိုပွေးပြီးခါလိုက်တွဲနေတဲ့ကျိုးကိုဒီမေတ္တာဖြစ်လာတဲ့ခါပြတ်တယ်သဘောကျခိုင်းသေးချာလို့စကားအလုတ်တရားကိုဟောကြသူတော်အလုံးနဲ့မဖြတ်လို့ချင်းဒါကကျိုးမရဘူးကဲဒါကတည်းဘာနဲ့ဖြတ်ကံကတ္တဝါရေဝိဇာတနာမပြုတ်တွေ့
တန်ကြီးရဲ့မှာလက်ဘာမပြုတ်ဖဲနဲ့ကျူးတန်းလာနဲ့ဈေးတဲ့ဘဝကြီးပဲအဝိဇ္ဇာတဏှာမပြုတ်တဲ့ပုဂ္ဂိုလ်ကနေဘုံကခဏခဏနေဘုံပြရတယ်။သဘောကျကြ။အဝိဇ္ဇာတဏှာမပြုတ်တဲ့ပုဂ္ဂိုလ်ကတန်ကြီးရင်ကျူးတန်းလာနဲ့လက်ဘာမပြုတ်ဖဲနဲ့လက်ပပြေပြီးခြင်းများသေးလိုက်တယ်ဆိုတာအဝိဇ္ဇာတဏှာမပြုတ်တဲ့ပုဂ္ဂိုလ်နေဘုံကိုပြောင်းသွားလိုက်။ရှင်းမလား။ဟောင်းပြီဒါဖြင့်ရကြွေဒီဘဝပြန်သိဉာဏ်ရပြီ။အသိဉာဏ်ရတော့ဉာဏ်ရအောင်ဉာဏ်ချက်ပြီးဒီကလာဒီကျိုးတွေဒီဒိဋ္ဌိဒီလည်းဘက်ကိုကြာဒီကျိုးတွေကြာဘလို့မှဖြစ်ဒါကြောင့်ချထားလို့ရှင်းသူ့ဟာသူတက်တန်သွားဖြတ်တယ်လို့ထုံးတယ်ရှင်းဝိရရီဟူသောလက်နဲ့ကံပြီးဒီကလာဉာဏ်သားကိုညံ့ညံ့ပေါင်းတွေးပြီးဒီကလာခင်ဗျားတို့တွေးချလိမ့်မယ်လည်းဘက်ဖြတ်ကျိုးဖြတ်ဆိုတာမလုပ်ပါဘူးလားဒါကြောင့်ချထားလို့ရှင်းသူ့ဟာသူကြက်တယ်လို့ထုံးတယ်ရှင်းအဲဒီမှာလည်းဘုန်းကြီးတွေလည်းညာလေးဝန်းထဲရင်ရထားရင်မပြီးသေးဘူး။ခင်များတို့လုံးဝပြောကနေခန္ဓာပေါ်သွေးပြေးကြတာသမှုရကျုပ်ကိုဖြတ်လက်ဘက်ကိုကျုပ်ဒီလိုမှရမှာဆိုတော့အလုံးလုံးဦးမှာပဲ။ညာရရင်မပြီးသေးဘူး။ဒါကြညာတော့ဘုန်းကြီးပြောရတယ်နော်။ညာပဲလို့လည်းပြောတာညာဆိုလည်းတကားကြီး။ဒီညာလေးကတော့လက်ထဲကထားတယ်မဖြတ်တော့ဘူးဆိုရပါဘူး။မဖြတ်ပါဘူး။ကျုပ်ကသိတော့သိပါရဲ့ဗျာ။လုံးတော့မလုပ်ပြီးဘူးပြတယ်အလားဒါတော့ရထားတယ်သူမဖြတ်ဘူးဒါအခုလိုလိုထားလို့ပြတ်တယ်မဟုတ်ပါရဲ့လားအဲလုံးဝဝိရိယနဲ့ကံပြီးတရုတ်ကံပြီးကလာဖြတ်လို့တဲ့နေရာဖြတ်ပါမှပြတ်မှာမဟုတ်လားဗျအဲအခုတရားနာလာတာကတော့ညာနေလာကြတယ်အိတ်ကြတဲ့ရင်းညာလေးဘုညာကြီးကဟောလိုက်တာပဲဆိုပြီးမထားလိုက်ဘူးကိုယ်ခန္ဓာကိုခင်တဲ့တဏှာကိုပြတ်ရအောင်ကိုယ်ခန္ဓာဖြစ်တဲ့ရှုရလိမ့်မယ်မရှုရင်ရပါမလားဒါဒါဖြင့်ဘုရားသခင်ကုသမကြီးဟောတော့ဘုရားဓမ္မလေးတိုင်ကျိုးကျိုးပြပြီးလည်းဘောပြတဲ့အလုပ်ကိုရာကျယ်လုပ်ကြအောင်လို့တော့မလုပ်ရင်မတော်ဘူးဆိုတော့ပေါ်ကြလားဘာရင်ဒါရင်ပြောတော့မယ်ပြောတော့မယ်ဘုရားသခင်ကုသမကြီးကရောရှင်သာရိပုတ္တရာကရောဘုရားဓမ္မလေးနောစီဘိက္ခုဘိက္ခုပရစိတ်ကပရိယာကုသရောဟောတိအထပစိတ်ကပရိယာယောဝိကမေတိဧဝံဟိဝောဘိက္ခုသိတိတဗံဒီလိုဟောလိုက်ဒါကပါဠိလိုမြန်မာလိုပြန်တဲ့အခါကျတော့ဝါတဲ့ဒါကျောဘုရားစိတ်ကဲခါရတာကြီးဘယ်စိတ်ဖြစ်ဘယ်စိတ်ပြတ်တယ်ဆိုတော့ဘူးမမသိဘူးသိပါလားမိမိစိတ်ကိုမိမိကဲခတ်ခဲ့လို့ရှင်းရင်ဖြင့်ဝါတဲ့ဘယ်စိတ်ဖြစ်ဘယ်စိတ်မရှိဘူးဘယ်စိတ်ဖြစ်သွားလဲအခုပြောက်သွားပြီဆိုတာကိုယ်စိတ်ကိုကိုယ်ကက်ခိုင်ကိုယ်သိပါလေအေုံကြီးအင်းအေးကကိုယ်စိတ်ကိုကိုယ်ကက်ခိုင်ခြင်းတည်းဘိက္ခုရံဝေါ်တင်တော့အာတဲ့သိက္ခိတဗံကျင့်ရည်ကိုယ်စိတ်ကိုရှိမရှိကက်ခိုင်တဲ့အလုပ်သာကျင့်မှာသွားစိတ်တဏှုပ္ပဒနာခေါ်လိုက်ဘုရားစိတ်ကက်ခိုင်ရတာမှန်သည်ရှိမှားသည်ရှိနှမျိုးတဲ့နော်ကိုယ်စိတ်ကိုကက်ခိုင်ရတာကတော့မှန်တယ်လောဘစိတ်ဖြစ်တာလဲကိုသိလောဘစိတ်ဖြစ်သွားတာသူကဘာစိတ်မှဒီလိုသိနေမှာကိုယ်ကနာမှာဒေါသဖြစ်တယ်ငါဒေါသဖြစ်တာလေလို့ဘုရားကကိုထုတ်ပြောနေမသိဘူးလားအာစိတ်ကိုပြေဟာပြီလို့ပြောတဲ့ခါတော့နေဒေါသမရှိဘူးလို့ပြောတာမဟုတ်လားအင်းဒါကိုယ်စိတ်ကိုသိကြတော့ဒကာဓမ္မတို့လွဲပဲသိနေစောင်းတယ်လို့ရှိသေးတယ်ဒကာရွယ်နေရကြဒါဖြင့်သူများစိတ်ကိုကဲခါရမှာလားကိုယ်စိတ်ကိုကိုကဲခါရမှာလားကိုယ်စိတ်ကိုကိုကဲခါနိုင်ရင်ဝိပဿနာလို့မှားဘယ်လိုမှတ်ကြမလဲနောက်ကရာဓမ္မတွေဘာတွေဟောနေတာကိုယ်စိတ်ကိုကိုကဲခါရကိုယ်စိတ်ဆိုတာသိနာမှာကိုကဲခါရမယ်ဆိုတာသိနာမှာဒီကိုနဲ့နဲ့ကဲခါပါကိုယ်စိတ်ဆိုတာတဲ့ကိုယ်ကဲခတ်ဆိုတာအဲတိတ်ကိုနှိမ့်ညာနဲ့ကဲခတ်ပါတိတ်စိတ်ကိုနှိမ့်ညာနဲ့ကဲခတ်ပါတိတ်စိတ်ကိုတိတ်စိတ်ကိုရာဇဝနေရကြတိတ်စိတ်ကိုနှိမ့်ညာနဲ့ကဲခတ်ပါပြီးတော့ဥမာလေးပြရတယ်ခင်ဗျားနဲ့ရှင်မေတ္တကိုပြပါတဲ့ဘုရားဓမ္မတွေအိမ်မှာရှိတဲ့မှန်ဆိုတာဗရာထုတ်ထားတဲ့မှန်တရားလေးဘုလိုမမှန်ဖြစ်ဖြစ်ဘုလိုရဲ့ကြည့်တဲ့မှန်ဖြစ်ဖြစ်မျက်နှာတွေမြင်ရတဲ့မှန်ဖြစ်ဖြစ်မှန်ပါလို့ခေါ်ထားကြတာတော့လို့မေးလို့ရှင်းရှင်းကိုယ်ကိုယ်ကဲ့ခတ်ဖို့ဘုရားဗ
လို့ဆိုကြမရှိရင်လည်းမရှိတယ်လို့ပြီးဖို့ဒီနေ့ရှိရင်အနာလေးပေါက်နေဒါပြန်ဘုရားကဲထားဖို့ထားတယ်အဲပုဂ္ဂိုလ်ကိုမှန်ကြည့်တော့ကဲထားတယ်ပြင်လို့ရှင်လို့မရဘူးလားအဲဒါလေးကကြောက်သွားတယ်လည်းသိတယ်ပေါ်လာတာဝိညာဉ်လေးပေါက်လာတယ်လည်းသိတယ်နောက်ကမှရေးတော့ဝိဆံလေးတောက်သွားတော့အဲသဘုံလေးရောင်နေရတယ်မှန်ကျတယ်သိအဲသဘုံလေးမရောင်တော့အဲဒါကိုကိုကိုကဲခရတာမှန်ပေါ့မှန်ပါရဲ့ကိုတို့အဲစိတ်တည်းဥသောမှန်ကိုဘုရားဓမ္မကညာနဲ့ကဲခတ်ပါစိတ်တည်းဥသောမှန်ကိုညာနဲ့ကဲခတ်ပါဆိုတာကောင်းကောင်းသဘောကျလားအဲဒါကြောင့်ဒဂါရမကကိုယ်စိတ်ကိုကိုယ်ကဲခတ်တဲ့လို့ဒီဝိပဿနာလုပ်လို့ဒဂါပြောမှလားကိုယ်စိတ်ကိုကိုယ်ကဲခတ်တဲ့လို့ဒီဟုတ်တာပဲတဲ့ဒဂါရမကဘုန်းကြီးတင်ပေးပါမယ်လေဆိုရင်အမှန်လို့ပဲပါလေကိုယ်စိတ်ကိုကိုယ်ကဲခတ်တဲ့လို့ဒီဝိပဿနာလုပ်နော်ဒါအဲ့ချင်တယ်ဆိုတော့ခင်ဗျားမိတ်ဆက်ကလေးမပေါ်ဘူးအဲ့အဲ့ချင်တယ်အဲ့ဒီစိတ်ကလေးကိုခင်ဗျာသင်္ကမရာစိတ်ကအောင်ပေါ်ပြီနော်အကိက္ခဆောင်ပါအောင်ပြဒီစိတ်ကပါစိတ်လို့ဆိုတော့ဟာအကိက္ခကြီးနေဆိုင်နေတယ်ကိက္ခတဲ့ညာကပေါ်မလာဘူးပေါ်လာတော့ဒီညာပေါ်တဲ့ဟိုစိတ်ရှိတယ်ဟောသင်္ကမရာစိတ်ကလေးမရှိဘူးလို့မသိဘူးလားဒါနဲ့သင်္ကမရာစိတ်ဖြစ်တာကိုလည်းသိပြက်တာဒါဖြစ်တဲ့သိကိုယ်စိတ်ကိုကိုယ်ကဲခတ်ဆိုတာပါပြီတာပါလေအရင်ဖြစ်ရကအိစာကဲခတ်တာကမကဖြစ်ရကအကဲခတ်တာကဘောဒီလို့ဆိုတော့လေဆရာကမ္ဘာရောက်နေမရှာရကမ္ဘာပစ္စည်းရှာမတွေ့ဘူးသူ့ရပစ္စည်းရှာမတွေ့ဘူးလို့ဆိုရမှာလေကိုယ်တော်အယူကြလို့ဖြင့်မကြဘူးလားဒါကြောင့်ကိုယ်တော်အယူဖြစ်နေဦးမှာဟာဒီဥပဒနာရှိမှလို့ရှာရတဲ့ရှုစရာကိုရှာမှုတွေဘူးဆိုရင်ဒီလိုပါအယူပါပဲသူစိတ်ကိုကဲခတ်လိုက်ကုမကဲမခတ်နိုင်တော့အယူပဲပေါ့အဲ့တော့တရားဓမ္မကရှင်သာရိပုတ္တရာရဲ့ရှင်ဘုရားကရောဒီလိုပါစိတ်ကဲခတ်ရတာမှားတယ်ရှိမှန်တယ်ရှိกว่าကိုယ်စိတ်ကိုကိုကဲခတ်ရတာမှားတယ်မှန်တယ်လို့ရှိသေးလားဘာလို့ကုမကိုယ်မှာရှိရတယ်လို့မှန်တယ်ကိုယ်မျက်နှာကြည့်တာပဲမှားကြရှိသေးတယ်ဒီမှာလည်းဒီနေ့ဒီပဲလောဘစိတ်လာတဲ့ချင်းဒကာဦးကဘယ်လိုရှိရှိမရှိရှိလားအဲ့ဒါဘာပြေးရမရှိရသေးရမကကဲခါတော့အကဲခါတဲ့စိတ်ပေါ်လာတော့အရင်စိတ်ရှိသေးရအဲမရှိတာပါဘုံအင်းဖြစ်ပြီးမရှိတာအနေကအဲမရှိဘူးလို့သိရတာဆိုတော့ဒကာရမလို့လောဘစိတ်ပေါ်လာတယ်ဟုတ်လားအကဲခါဦးရှိသေးရမရှိရကဲခတာကကဲခတာညာကြီးမှာပါရှင်းမရှိသေးတာညာမို့သေးတာတခြားသောတရားပြန်သိပါကဲတာပြန်ဒကာဓမ္မတွေလွန်နေကြနေဘောဓစိတ်ပေါ်လာလာရဲဘာပါလဲမရှိသေးလားမရှိသေးလားကဲခတာဒါကြွေရှိသေးရဲ့မရှိတာပါဘုံအဲသိတာပါဘုံအဲသံဃာလေးဖြစ်နေတယ်သံဃာစိတ်ကလေးဖြစ်နေရောင်းရတော်မလားဒီတိုင်းထားရတော်မလားရောင်းမရတော်မလားဆိုတဲ့စိတ်လေးလာရင်ဘာလို့ ਆ အကြက်ခရမင်းတို့ကအကြက်ခရကျမ်းပါအကြက်ခရတဲ့ရှိသေးရဲ့မရှိတာပါကုန်အဲသိရတာဩော်ဒါဖြင့်လောဘလာလဲရှိမရှိအကြက်ခရဒေါသလဲအဲဝိသိကိစ္ဆာဆိုတဲ့မောဟလာရင်အကြက်ခရတာကရှိမရှိတာကနေစားအကြက်ခရတာကမရှိမရှိတာအကြက်ခရတာဟိုင်းဒါဖြင့်ဒကာရမသတ္တဝါတို့အပေသွားရသံဃာပဲကူရတယ်ဆိုတာပြိဿသမုပ္ပါကပြိဿသမုပ္ပါအတိုင်းသွားတာမဟုတ်ဘူးလားသဘောကျဘယ်တိုင်းသွားတာလဲသံဃာဆက်ဆက်သွားတာပြိဿသမုပ္ပါအတိုင်းသွားတာမဟုတ်လားခန္ဓာပြိဿသမုပ္ပါခန္ဓာကိုဗျာရှင်းပြီနော်ဘောင်းမိတာလည်းကဲလောဘကစပြောလောဘစိတ်ကလေးရှိတော့ဟိုးကဲဒကာသစ္စာကဲခါလိုက်ဇံလောဘစိတ်ကလေးရှိမရှိကဲကတဲ့စိတ်လာတော့ရှိသေးရဲ့ခေါင်းကြီးမရှိတာပါကောင်းလဲမရှိဘူးလို့ကဲခတာကမနဲ့ဖြတ်လိုက်တယ်နော်ငါကမတ်မပေးလိုက်ဘူးလားအကယ်၍ဒကာတက်ကလက်လွတ်သွားတယ်ဒီတော့အကဲမခံဘူးဆရာဆိုလို့ရှင်းရှင်းလောဘကသဏ္ဍာန်သဏ္ဍာန်နောက်ကဘယ်လိုလဲဥပါဒဏ်နောက်ကကံနောက်ကဓာတိနောက်ကဩအကဲမခံဘူးတန်တရားဖြတ်ပြီးဒီကလာခန္ဓာသွားပေါ့
အပြင်းမခံမိတယ်နဲ့ဘာပေါ်သွားလဲသံဃာဆက်ပြီးခဏမဟုတ်ဘူးလားဆိုင်ကဲခလိုက်တော့သံဃာဆက်တတ်တဲ့တရားတွေကြက်မပြတ်ဟောအကဲကဆိုတာအကဲကလာမှတ်တယ်သံဃာဖြတ်တာပါလားဘယ်လိုဆိုကြအကဲခတာအကဲကတတ်တဲ့ဘယ်လားသံဃာပြိစ္ဆာမှုကဖြတ်လိုက်တာလားကဲမလွတ်တဲ့ဉာဏ်များရှိသေးတယ်တယ်လေဘုဒ္ဓံမာရကောင်။ဒါဖြင့်ပရိစ္ဆေသမုပ္ပါအလေကစတာပြန့်တော်ဗျာ။တစ်ခေါက်ပြောပါဦး။ဒကာရမတွေသဏ္ဍာန်စားကျင်တဲ့လောကကြီးပေါ်လာတယ်။နင်ကဲခေါင်းကဲခေါင်းမရှိတော့ဘူး။အကဲခေါက်လိုက်တော့ရှိသေးလား။အဲမရှိတော့ဘူးဆိုတာသူမသိဘူးလား။အဲဒါဖြင့်မရှိတာကဘာပါလဲ။နင်ကဲခေါက်တဲ့ဥစ္စာကမကဆိုတော့သူ့နောက်ကလောဘနောက်ကနေပြီးတဲ့ကတဏှာနောက်ကလောဘတဏှာနောက်ကနေပြီးဥပါဒံကံတွေပြတ်သွားတယ်လို့ဆိုတာလဲအထင်ရှားမှန်ပါဘူးမထင်ရှားဘူးလားမှန်ပါဘူးအဲဒါနဲ့သံဃာပြတ်မပြတ်မှန်ပါဘူးအဲဘယ်လိုကြောင့်ပြတ်တော့ကိုယ်စိတ်ကိုကိုယ်ပဲခိုက်လို့ပြတ်သွားမှန်ပါဘူးဘယ်လိုကြောင့်ပြတ်ပါလဲဒကာကျွဲတဲ့ညေပြတ်မှန်ပါဘူးနောက်ကရဟမလေးကိုယ်စိတ်ကလေးကိုယ်ပဲခတ်ပွေရလေးမှမခတ်တတ်ပြတ်တော့ဘူးလားလို့ဘုညံမေးတယ်ဘယ်နဲ့ဆိုကြခတ်တဲ့ကိုယ်စိတ်ကိုကိုယ်ကဲခတ်နေတာဝိပဿနာအလုပ်ကမှာကိုယ်စိတ်ကိုကိုယ်ကဲခတ်နေဘယ်လိုကဲခတ်မှာလဲဆိုတော့ပထမစိတ်ပေါ်လာတယ်ကြည့်သေးလားမကြည့်သေးလားကဲခတ်သဘောကျကြည့်သေးလားမကြည့်သေးလားကဲခတ်လိုက်တော့အကဲခတ်တဲ့စိတ်လားပေါ့အကဲခတ်တဲ့ဉာဏ်လားပေါ့ဘယ်တကစိတ်ရဲ့စိတ်ရှိရမြင်လေအဲ့ဒါမရှိတာပါဆိုအဲကဲခတ်တာကိုဟောကံလေးပြတ်မပြတ်ကဲခွန်းရလောဘကိုလာတော့ဘုအကဲခတ်လိုက်တာနဲ့လောဘနောက်ကနေပြီးဥပါဒံတွေကံတွေဇာတိဇရာမရဏတွေလာသေးတယ်။အပြင်းမခံရင်တမ်းပေါ့။မတမ်းပေဘူးလား။သဘောပါလိမ့်နော်။ဇာတိခတ်မှုကအလေကဖြတ်ပြရည်။ကဲအဆုံးကနေဖြတ်ပြအောင်မပြရဘူး။ဘယ်စင်ချမ်းကလည်းမချမ်းတော့သိကံကြီးဖြစ်နေတယ်ဆိုကြပါလိမ့်ကဲ။စင်ချမ်းကတော့လာမဟုတ်ဘူးလား။ကဲတော့လာလေးကိုဘုညက်တိုင်းကလည်းကိုယ့်စိတ်ကိုကိုယ်ကဲခတ်လိုက်ဆိုတော့နောက်ပြင်းနဲ့ကဲခတ်စမ်းမရှိတော့ဘူးတော့လားဗျာအမရှိတော့မရှိတာလားအကဲခတ်တာလားမရှိတော့နောက်ကသောကပရိဒေဝဒုက္ခသောနာကအဝိဇ္ဇာဆိုတာဒီလာသေးအဲ့ဒါပရိစ္ဆေမှုကအဆုံးကနေဖြတ်ချင်သဘောကျပရိစ္ဆေမှုကအဆုံးကကိုဖြတ်ချင်ရောဂါလာတိုင်းလာတိုင်းရှိရင်အဆုံးကဖြတ်ရောဂါလာတိုင်းလာတိုင်းရှိရင်အလယ်ကဖြတ်သဘောကျဒါရင်ကြဖြင့်မောဟလာတိုင်းလာတိုင်းရှိကြအောင်အဲဒီလိုကြီးလေးရောင်းရတော်မလားမရောင်းရတော်မလားဝဲရတော်မလားမဝဲရတော်မလားဒါဝိသိကိစ္စပဲဝိသိကိစ္စကမောဟနော်ဒါဒီမောဟလေးလည်းဘာလို့ကြမလဲအကဲခတ်ပါအကဲခတ်တော့ဘာနေလဲမရှိတော့မရှိတာကဘာသူအဲအကဲခတ်တာကမက်ကဆိုတော့ဘယ်နဲ့ငါရဃာရမတို့သူ့အကဲမခတ်ပဲနဲ့ခင်ဗျားတို့ထားလိုက်မယ်ဆိုလို့ရှိရင်ဘယ်မောဟဆိုတာဝိသံဒီမှာစရလာတဲ့ကအဝိဇ္ဇာစပြီးဆိုတော့သင်္ခါရလုံးလို့လာတာသင်္ခါရဖြစ်เสียဝိညာဏဖြစ်เสียသင်္ခါရပရိစ္ဆေသမုပ္ပါအစကနေဖြတ်ချင်မောဟရှိတော့ပရိစ္ဆေသမုပ္ပါဘယ်ကနေဖြတ်ဒေါသရှိတော့ဒေါသရှိတော့ဒါရင်ခင်ဗျားတို့ဒေါသဒေါသမောဟချုံးမှနိဗ္ဗာန်ဆိုတာကိုသဘောကျအဲပရိစ္ဆေသမုပ္ပါအလေကပြတ်တာလဲအဆုံးကလည်းပြတ်နိုင်တယ်အစကရောရှင်းမလားဒီလိုရှိနိုင်တဲ့ပုံစံလေးကြတော့လောဘဒေါသမောဟချုပ်ငြိမ်းတာဘာခေါ်ကြလဲ။မင်းဒီလိုဘုချုပ်ငြိမ်းမလဲ။ဒါတစ်ခေါက်ပြန်ပြောမယ်။ဒကာရမတွေကအစအလေကပြတ်တယ်လို့စနာတော့နော်။ဒါလေးခင်လိုက်တယ်လူကြီးခင်လိုက်တယ်ဆင်တကြီးပေါ့။ဘာနဲ့အရောက်ဒီပေါ်မှာပေါ်နော်။ဒါဘုရားဆရာကမှားထားတယ်။အဲ့ဒါအကျက်ခတ်တယ်။ရှိသေးရဲ့။မရှိတာ။အကျက်ခတ်တာက။ကဲဒါဖြင့်လောဘတဏ္ဍာရီနောက်ကအဘယ်ကမခါဘူးဆိုရင်တဏ္ဍာကဥပါဒံကံဇာတိကရမရဏလိုက်တယ်ဗျာအဲပရိစ္ဆေသမုပ္ပါဘယ်ကနေဖြတ်လိုက်ဟောအလေကနေဖြတ်လိုက်တာသံဃာပြတ်တယ်မပြတ်ဘူးလားဒါရင်ဒီကကလေးကြတော့ဒကာရမတွေကဘောဓစိတ်ကလေးဖြစ်တာကိုဘုရားဆရာကအကဲခါဟေးလို့ဆိုတော့ဘောဓလေးဖြစ်တဲ့ဒကာတိတ်ကဖြစ်တော့ဟောပြန်ကဲခါလိုက်ရှိမရှိကဲခါလိုက်ရှိသေးရဲ့ဟောမရှိတာကအဲသိတာအဲကဲခတ်တာကမက်ကဖြစ်အဲ့တော့ဒေါသနောက်ကနေသောကပရိဒေဝတွေလိုက်သေးတယ်သောကပရိဒေဝဆိုတော့မသိလို့လာတာမဟုတ်လား
အဲ့တော့ဝိညာဉ်ရောပါလေ။ဘာရင်ပြိဿာမောဘယ်ကနေဖြတ်လိုက်။အဲသုံးကနေဖြတ်လိုက်တော့ဩလောဘရှိရင်အလေကဖြတ်။လောဘရှိလို့ရှိရင်။ gain ဒါပဲဒီဖြစ်ရှိနေခုရောင်းကဒေါမနာဝေယဒေါမနာဆိုတော့ဝိသိကိစ္စ။သဘောကျ။အဲ့ဒီစိတ်ကလေးရောင်းကဒေါမနာဝေယဒေါမနာဆိုတဲ့စိတ်ကလေးကိုဘာလို့ပြရ။အကဲခပလိုက်နောက်ကနေရှိမရှိကဲခ။ကဲခလည်းရှိသေးရဲ့။အဲ့ဒါကတည်းကလာတော့ဟိုစိတ်ချုပ်လို့လာတာပေါ့။ဒါမှမရှိတော့လည်းဆုံး။အကြေခါကြအောင်။အင်းဒီလိုပြောကြမိလို့ရှင်ဖြင့်အဲဝိသိကိတာဆိုတော့မောဟဖြစ်တာ။မောဟဆိုတာဝိသိကဖြစ်ရာသင်္ခါရလုံးလို့လား။သင်္ခါရဖြစ်ရာဒါပြန်ဒီလိုရှုလိုက်တော့ဘယ်နဲ့ဖြစ်သွား။ဘယ်ကပြတ်လာ။ဟောဝိသိကဟိုကအကျကပြတ်သွားတယ်ဆိုတော့ခန္ဓာကိုယ်ကြီးမှာဗျာစရရလဲအကြောင်းမရှိတော့ဘူး။ဆက်စရာတော့အလယ်မှာတည်နေကြရောမရှိတော့ဘူးဆိုတော့ခန္ဓာဇအခုပြတ်ခန္ဓာဇသိနေပါခေါ်ရဩဒါဖြင့်နေရာကြတယ်ဒီလောက်ဟာလှုပ်ထိုက်တယ်ဆိုတာခင်ဗျားတို့သိခတ်ပါဒါဖြင့်ဓမ္မတို့မှန်သဘောကလှုပ်ကြတယ်ဆိုရက်ကဘယ်လိုဆိုဘယ်စိတ်လာလာခက်ခါဘယ်လိုခက်ခါရမှာပါလိမ့်ရှိကလားမရှိဘူးလားအကဲခါလိုက်အကဲခါရင်လည်းတကယ်လည်းတကယ်ကျတော့ဘာတွေ့မလဲဟောအကဲခါလည်းစိတ်ပေါ်လာတော့ယင်စိတ်ရှိသေးလားအကဲခါတာလည်းစိတ်ညာတွဲရဲ့ဘူးအဲ့တော့ဝိကာရမရဲ့စဉ်းစားချက်မရှိတာမိစ္ဆာအကဲခါတာမိကဒါပြင်မရှိတာဒီလူတွေပဲဆိုကြအကဲခါတာဘူးသေးဒါနဲ့မက္ကနယ်ကြီးနေတဲ့ဒကာရမရဲ့ကိစ္စမာရင်တော့ဆိုတာကမှန်မှန်ကိစ္စကိစ္စကမာရင်တော့ဆက်လိုက်ဂိစ္စတိနိဗ္ဗာန်လို့သွားရင်နိဗ္ဗာန်သွားတယ်ဆိုတော့ပြိဿသမုပ္ပါပြတ်တယ်ဆိုနိဗ္ဗာန်သွားတယ်ဆိုတော့ဘာကလဲကိလေသာမာရင်တော့ကိလေသာယခုလာတဲ့ကိလေသာတွေနောက်မှလာတတ်ဖြစ်တဲ့ကိလေသာတွေမာရင်တော့သတ်တယ်ဆိုတော့နောက်ကကိခလိုက်တော့ကိခတဲ့တရားသတ်တဲ့တရားပဲရင်းပြီအဲ့လိုလုံးလိုက်တဲ့အခါကျတော့ဒကာရမတို့အကဲခတ်တာကအဝိဇ္ဇာလားဝိဇ္ဇာလားဟာဒါကအဝိဇ္ဇာချုပ်ဝိဇ္ဇာချုပ်ပါဝိဇ္ဇာရှိတော့ဒီလောဘနာကလည်းဥပါဒံတို့ကံတို့လာတယ်။ခင်ဥပါဒံတဏှာတွေကမလာတော့တဏှာနဲ့ပြတ်မဆိုးနိုင်ဘူး။တဏှာနဲ့ပြတ်ဘူးလား။မဖြစ်ဖြစ်ရှိလိုက်ကြုံလိုက်တစ်ခါပြတ်တယ်။ခုနောက်ကလာမှဥပါဒံတွေလည်းလာခွင့်ပေးသေးတယ်။ဒါဖြင့်ဖြစ်ဖြစ်တဲ့ကြောင့်လည်းတဏှာတွေကတစ်မျိုး။နောက်ဥပါဒံအဆက်မလာလို့တဏှာတွေကတစ်မျိုး။ဒါဖြင့်အကဲခတ်တဲ့သဘောဒီအကဲခတ်တဲ့ဉာဏ်လေးတွေနှလုံးအလုံးလုံးပြန်မှားဘုကိုယ်တိုင်ညာဖြစ်သောကြောင့်ဝိညာဖြစ်တယ်။ဝိညာဖြစ်ပြီးအဝိညာတက်။ဘုကိုယ်တိုင်ကညာဖြစ်သောကြောင့်ပါလား။ဝိညာဖြစ်ပါ။ဝိညာဖြစ်ရဲ့အဝိညာမသိသေးဘူး။ဟောဘုကိုယ်တိုင်ကညာဖြစ်လို့ရှင်းမလား။သူ့ကလာမဲ့ကနာသူ့ရှိကလာမဲ့ကနာလေးလာပြီ။ဟဲ့ဒါပဲသူရှိလိုက်လို့သေသွားတယ်။သူရှိလိုက်လို့နောက်ကပြတ်ထွက်သွားတယ်။ဆိုလိုက်တယ်။ဒါနဲ့ကနာရောမချုပ်ဘူး။ဒါနဲ့ဘဂဝါရေကံကြရာရှိတာကိုအစတော့ငါခန္ဓာအစတော့မလိုဘူးကွာဘဂဝါရေလုတ်တယ်စတာဝိဇ္ဇာတဏှာကြောင့်ပဲဆိုတော့ဝိဇ္ဇာတဏှာအခုရှုလိုက်တော့မထုတ်ဘူးဝိဇ္ဇာတဏှာရှုလိုက်တော့ထုတ်တော့ကိုဘဂဝါလုံးမဲ့အစတရားနှစ်ခုကပြောက်ပြက်သွားသည်လို့ဆိုရဲပါဒါကြောင့်ဘဂဝါအစဝိဇ္ဇာတဏှာကကိုဒကာရမတွေကဘုသိဘဂဝါအစဝိဇ္ဇာတဏှာကဆိုတာတရားဟောစတဲ့ကမရှင်းဘူးဘဒ္ဒဝါဆုံးဆိုတော့အဝိဇ္ဇာတဏှာကုံမဆုံးဘဒ္ဒဝါဆုံးကကဲကုံမကုံကြီးဒေါ်လာလေးဖြစ်တယ်ဖြစ်ဖြစ်ရှိလိုက်ကံဖြစ်ဖြစ်အဝိဇ္ဇာလားဖြစ်ဖြစ်ရှိတဲ့ညာလေးကဝိဇ္ဇာလားအဝိဇ္ဇာလားဝိဇ္ဇာဆိုတဲ့ဘုရုချုပ်စီကဲဝိဇ္ဇာကုံညာပြီသူကတော့ပရိစ္ဆေကောတဏှာလေးဥပါဒံလေးလာအောင်လားအဲတဏှာရောမပြတ်ဘူးလားဒါဖြင့်ဒကာရမတို့ဖြစ်တဲ့ရှိတဲ့အချင်းဖြစ်တဲ့ညာလေးကဒိဋ္ဌိလည်းပါချုပ်ချုပ်ဖြစ်တဲ့နေရပါလားသဘောကျမရှိတဲ့ကလေးကလည်းနောက်ကတဏှာကျိုးဝင်ပြတ်သေးဘူးလားအင်းဖြစ်တဲ့ဆိုတာခန္ဓာကြီးဖြစ်တဲ့ဆိုတာမသေးကြဘူးလားအဲ့ဒီလေကလည်းတန်ကြီးရတယ်ခန္ဓာတန်ကြီးရကျိုးပါဒါပြန်ခန္ဓာတန်ကြီးကလည်းကျိုးခန္ဓာခင်းတဲ့တဏှာရောနေငါ့ကိုငါမထင်တဲ့ဒိဋ္ဌိကလည်းလည်းဘတ်မဖြစ်ဘူးလားဒါပြန်ဖြစ်တဲ့တစ်ခုကျုပ်လိုက်လို့ရှိရင်မဉ္ဉာဏ်ဒီလည်းဘတ်ကိုလည်းသူကဖြတ်ပြီကျိုးအဲခန္ဓာကိုယ်လည်းဖြစ်ပြပဲလို့တိုင်ချိုးပေးတာပေါ့ဉာဏ်မှမဟုတ်လားဒါပြန်ဉာဏ်ဒီဃာရမဒိဋ္ဌိဆိုတာလည်းဉာဏ်ပဲ
ကျိုးဖြတ်ပြတယ်အဲတိုင်းလေးချိန်မှပိုက်တာဒါဖြင့်ဒီညာတစ်လုံးမှပါခဲ့လို့ရှင်းဖြင့်ဒကာရမတို့လည်းဘာလည်းမသိကျိုးလုံးပြတိုင်လည်းမကျိုးသမီးတို့သေခြင်းတို့ကြီးပြရမယ်ဆိုတော့သိကြပါလားတိုင်းကြီးရောဝရှင်းပြီးတကလားခိုးသေးသေးရမယ်ဆိုတဲ့အိဗေတကကျိုးရှင်းနေတာပဲနောက်တုန်းကပဲလို့နေလို့ပဲလို့သိခဲ့တယ်ဆိုတော့တိုင်းကြီးလို့ပတ်ပြီးဒီညာဘို့ဒီညာချင်းကြီးဆိုဒီညာဆိုဒီညာပြေခဲ့တယ်ဖြတ်ဒီပြန်ပါလို့ရရှိသေးတယ်ဘာလို့တော့ပါလားဒါပြန်ကဓမ္မတို့အလုံးနဲ့ဖြတ်ဆိုတာပဲရှင်းတာဘယ်လိုလုပ်ကြပါဒီလိုဆိုဒီလိုဆိုကိုယ်စိတ်ကိုကဲခတ်နေပါမယ်ဗျာဘယ်လိုဆိုရမလဲဘယ်လိုနေကြမလဲအဲစိတ်ပေါ်တိုင်းပေါ်တိုင်းရှင်းမရှင်းရှင်းကဲခတ်စိတ်ပေါ်တိုင်းပေါ်တိုင်းအဲရှင်းမရှင်းကဲခတ်တော့ကဲခတ်တဲ့စိတ်ပေါ်တိုင်းအရင်ပေါ်တဲ့စိတ်ဟာမရှိတာကဲခတ်တာအဲမရှိတာလိစ္ဆာကြီးမှာကဲခတ်တာမကကြီးမှတ်တော့ဒီမဲ့ရဲ့မလားလို့ရဲ့လားလို့ရှင်းဖြင့်စိတ်ဆိုတဲ့ဝိညာဉ်နဲ့ခန္ဓာဆိုတော့သူများခန္ဓာလားမိမိခန္ဓာလားဟောမိမိခန္ဓာသေးတာမိမြင်ရဘူးလားအဲကြည့်ပါများရင်ဒီခန္ဓာကြီးသေးတာမမဟုတ်ဘူးမဟုတ်ရင်တိတ်ဝိညာဉ်ညာတက်ပြီမှာအဲဒီသေးကြီးတော့နေမနေရှင်တော့ဘူးလို့ရှိပါများရင်လားမလားအဲလာလို့ရှင်းနေဒီသေးကြီးကဒုက္ခရှိကြီးပဲလို့မသိဘူးအဲဒီတော့ဒုက္ခပိုင်ထိုင်ရင်မညာမလားဘူးမညာလားလို့ရှင်းဖြင့်ဘုရားဒိဋ္ဌိလည်းပါရှင်လည်းအစောတော့ပြကနာလေးပိုင်းပိုင်းကြဝိဇ္ဇာကလေးပိုင်းပိုင်းကြဆိုတော့မသိကြဘူးလားဒါဖြင့်ဃာရမတို့ကိုယ်စိတ်ကိုကိုယ်ကဲခတ်တဲ့အလုပ်ဒီဝိပဿနာအလုံးဘယ်လိုမှတ်ကြမလဲဒီတော့ကဲခတ်တဲ့ပရိစ္ဆေသမုပ္ပါအလဲရောအစကအဆုံးကဒါကပရိစ္ဆေသမုပ္ပါပြတ်တာလားကိုယ်ခန္ဓာဒုက္ခဝပြတ်တာလားဒါဖြင့်ဒီလိုလုပ်ကြဆိုတော့ကဲခတ်ခံရတာကဒုက္ခသစ္စာအကဲခတ်တဲ့ဉာဏ်ကနောက်ကသေးတာကအဲနောက်ခန္ဓာဆက်ပြတ်တာကဆိုတော့သစ္စာလေးပါးသွားခိုက်မခိုက်ဘူးလားခိုက်ရင်ဒီရင်သွားကြတယ်